วิธีไปแค่ตะไลวิธีไปอ่ะวิธีไปอ่ะลอยโซนลอยโซนเอาဖြစ်တာเนาะวิธีအဓိပ္ပာယ်ရှိပါတယ်เนาะနောက်တစ်ခါဝိธีပိုင်းအတွက်လိုအပ်တဲ့အချက်66လီဆိုတာဗာလဲရှိပါတယ်အဲ့ဒီမှာတော့ဟုတ်တယ်လေ36မျိုးဟုတ်တာဗော66လီဟုတ်တယ်36မျိုးရှိတယ်ဝတ္ထုတို့အာယုန်တို့ဓွာရတို့ဝိညာဉ်တို့เนาะဗာဝိธีကလည်းသက္ကုဒ္ဒရဝိธีစသည်မျိုးဝိတယပုတ္တိလေးပဲဒီမဲ့ဗာလဲထူကြလာတယ်ဝိတယပုတ္တိကိုတော့2မျိုးခွဲပြတယ်ဝိသီစိတ်တို့ရဲ့ဝိသီယပုဒ္ဓိယကဗာလဲ6မျိုးဝိသီမုတ်စိတ်တို့ရဲ့ဝိသီယပုဒ္ဓိက3မျိုးခွဲပြပါတယ်အဲ့မှာမှဦးဇင်းတို့ဗာလဲဆိုတော့ဝိသီစိတ်တို့ရဲ့ဝိသီယပုဒ္ဓိဗာလဲ6ပါးဝိသီစိတ်တို့ရဲ့ဝိသီယပုဒ္ဓိဆိုတာဘာတွေကိုအဓိပ္ပာယ်ကဗာလဲဆိုတော့အာယုန်တို့ဤဓွာရတို့၌ဖြစ်ခြင်းကိုဝိသီစိတ်တို့၏ဝိသီယပုဒ္ဓိလို့ခေါ်ပါတယ်တဲ့ဘယ်မှာဖြစ်တာလဲအာယုန်တို့ဤဓွာရတို့၌ဖြစ်ခြင်းဓွာရဆိုတာကတော့တင်စားပြောတာပါပတာရကိုဓွာရလို့ပြောတာကိုယ့်ရဲ့မျက်စိအကြည့်တက်လေးကိုဘာလို့ခေါ်တာလဲဓွာရလို့အာယုန်တွေကကိုယ့်ရဲ့မျက်စိအကြည့်တက်မှာဗာလဲလာတိုက်တာပဲလေအဲ့လိုလာတိုက်တဲ့အခါမှာအဲ့ဒီအာယုန်တွေဖြစ်လာတဲ့ဟုတ်ဖြစ်လာမှုကိုပဲဦးဇင်းတို့ကဘာလို့ခေါ်လိုက်လဲဆိုတော့ဝိသေယပုဒ္ဓိလို့ခေါ်တာဟုတ်နော်ဘာလို့ခေါ်လဲဝိသေယပုဒ္ဓိဝိသီမောစိတ်တို့ရဲ့ဝိသေယပုဒ္ဓိကြတော့ဗာလဲ3ပါးရှိတာကံကမ္မနမိတ်ဂရိနမိတ်သူကြတော့အာယုန်တို့၌စိတ်တို့ဤဖြစ်ခြင်းအာယုန်ဒီပေါ်မှာစိတ်ကသွားရောက်တာဗျာတဲ့เนาะအဲ့ဒါအာယုန်ဒီပေါ်မှာစိတ်ကသွားရောက်တာဆိုတော့ဦးဇင်းတို့ထားပါတော့ပရိသန္တိစိတ်ဟာသေဂာနိမရဏတဏဇောကထင်တဲ့အာယုန်ကိုဗာလဲအာယုန်မြုတယ်လို့ဆိုတယ်အဲ့ဒါဆိုတော့ဒီပရိသန္တိစိတ်ကလေးကဘယ်ပေါ်မှာသွားရောက်တာလဲဆိုတော့ကံကမ္မနမိတ်ဂရိနမိတ်မရဏတဏကထင်တဲ့ကံကမ္မနမိတ်ဂရိနမိတ်အာယုန်ပေါ်မှာသွားပြီးတော့စိတ်လေးရရောက်တာအဲ့ဒါကိုပဲအာယုန်တို့၌စိတ်တို့ဤဖြစ်ခြင်းနော်ဘယ်လိုခေါ်လဲအာယုန်တို့ဤအာယုန်တို့၌စိတ်တို့ဤဖြစ်ခြင်းတဲ့အဲ့ဒါမရဏတဏဇောထားပါတော့မရဏတဏဇောအခိုက်မှာကံကမ္မနမိတ်ဂရိနမိတ်ထင်တယ်ဆိုကိုယ့်ရဲ့မရဏတဏဇောစိတ်လေးဟာအဲ့ဒီကံကမ္မနမိတ်ဂရိနမိတ်အာယုန်ဒီပေါ်မှာဗာလဲသွားပြီးတော့ထင်မြင်နေတယ်အဲ့ဒါကိုပင်အာယုန်တို့၌စိတ်တို့ဤဖြစ်ခြင်းကိုဝိသီမုတ်စိတ်တို့ဤဝိသေယပုဒ္ဓိလို့ခေါ်ပါတယ်လို့အဲ့ဒါလေးကစကလုံးလေးကရှေ့နောက်အယောတင်းလေးပေါ့နော်အဲ့ဒါပြောင်းလဲလေးအာယုန်တို့ဤဒေါရရနဲ့ဖြစ်ခြင်းဆိုတာကရိုးရိုးဝိသီစိတ်တွေကတော့အာယုန်နဲ့ဒေါရတိုက်ဆိုင်တာပဲဝိသီမုတ်စိတ်ဆိုတဲ့ထားပါတော့ပရိသန္တိစိတ်ဝင်စိတ်သုတိစိတ်တွေကတော့အာယုန်ပေါ်မှာစိတ်ကသွားရောက်တာနော်အာယုန်ပေါ်မှာဗာလဲစိတ်ကသွားရောက်တာဖြစ်တဲ့အတွက်သူကိုဗာလဲဝိသီမုတ်စိတ်တွေရဲ့ဝိသေယပုဒ္ဓိလို့ခေါ်တယ်လို့နော်ဒါလေးမှတ်ထားတာပေါ့ဗျာနောက်ကနန္တကစိတ်တခဏတစ်ချက်ပဲရှိတယ်ယုတ်တကစိတ်တခဏဘယ်လောက်ရှိလဲ18ချက်ရှိတယ်အဲ့တော့နန္တကမြန်တယ်ယုတ်တကကြာတယ်ဘာလို့နန္တကမြန်ပြီးတော့ယုတ်တကကြာရတယ်လဲဆိုတော့နန္တကတစ်ချက်တည်းနဲ့ပဲအာယုံကိုဗာလဲယူနိုင်တယ်တဲ့သူရဲ့တတိယနော်အာယုံကိုယူနိုင်တယ်တစ်ချက်တည်းဖြစ်ုံနဲ့လေအာယုံကိုဗာလဲတိတတ်တယ်လင်းစွာပဲဗာလဲဖြစ်တတ်ပြတ်တတ်တဲ့သဘောရှိပါတယ်ဒါကြောင့်တစ်ချက်တည်းပဲဖြစ်ပါတယ်တစ်ချက်ပဲဖြစ်ုံနဲ့အာယုံကိုယူနိုင်သိနိုင်ထင်မြင်နိုင်လင်းမြန်စွာဗာလဲလင်းမြန်စွာလဲဖြစ်တတ်ပြတ်တတ်တဲ့သဘောရှိတဲ့အတွက်တစ်ချက်ပဲဖြစ်ပါတယ်အသီးကြွေကြမြန်မြန်ကြနော်အသီးကြွေကြမြန်မြန်ကြရုပ်သက်18ချက်တောင်ဖြစ်တယ်ဘာလဲဆိုတော့တဲ့ရုပ်ဟာ18ချက်လောက်ကြာမှသူ့ကိုဘာလဲဆိုတော့သူကနေပြီးတော့ကျန်တာတွေကိုကျေစုပြုနိုင်တယ်နော်ရှေ့က18ချက်လောက်ဖြစ်တော့မှနောက်ကဘာလဲဆိုတော့နန္တရားတွေဖြစ်ခွင့်ရတာတို့အာယုံယူရတာတို့အချိန်ရမယ်တဲ့ဒီထဲမှာတော့ပဋ္ဌာန်းစကားလေးသုံးတာဥရိ18ချက်ကြာမှဥရိဇာတစသောပစ္စည်းတတ်သည့်ကိစ္စဖောက်ပြန်မှုကိစ္စတွေကပြီးစီးပါလေပ
ပြောမဲ့ဆိုရင်တော့လိုအပ်တဲ့အချိန်ကာလအတိုင်းအတာလိုအပ်တဲ့အတိုင်းအတာကိုဗာလဲဆိုတော့သတ်မှတ်ထားတာပဲသူကအဲ့လောက်ကြာမှသူ့ရဲ့ဖောက်ပြန်မှုကိစ္စကလည်းဗာလဲထင်ရှားတယ်သူ့ရဲ့ဖောက်ပြန်မှုကိစ္စတွေလည်းဗာလဲပစ္စည်းတက်တဲ့နေရာမှာလည်းပဲရှေးရုပ်ရှိနေခြင်းကြောင့်နောက်ရုပ်ဒီဗာလဲဆိုတော့သူ့ကိုသူစီကအာအဆင့်ဆင့်ဗာလဲယူရတယ်အဲ့လိုအာအဆင့်ဆင့်ယူမှဗာလဲပုရိသဒစသောပစ္စည်းတက်လို့ရတယ်ပုရိသဒဆိုတာရှေးကအရင်ဖြစ်နှင့်ပြီးတော့မှနောက်ကိုကျေစုပြုတာကပုရိသဒပစ္စည်းအဲ့မှာဦးဇင်းတို့ထားပါတော့ရူပါယုံဟာရူပါယုံဆိုဦးဇင်းတို့စက္ခုပ္ပဒါရနဲ့သွားထိခဲ့အခုချက်ချင်းလေးပဲစိတ်နဲ့တစ်ချက်လေးပဲဖြစ်ပြီးပြတ်သွားရင်သူ့ကိုအာယုံယူလို့ရပါမလားမရပါဘူးနော်နောက်အာယုံယူလို့ရလောက်အောင်ကိုပစ္စည်းတက်ဖို့နောက်တရားတွေဆက်လက်ဖြစ်ဖို့အလုပ်ဖြစ်ဖို့ကသူ18ချက်လောက်ပါလေဖြစ်ပြီးတော့မှလုံလောက်တယ်ဟုတ်နော်ဒါကြောင့်မလို့ तू ကပဋ္ဌာန်းစကားလေးနဲ့ပြောရတာပါလေပုရိဇာတစသောပစ္စည်းတတ္တိကိစ္စပုရိဇာတမှာအာရမဏပုရိဇာတရှိတယ်ဝတ္ထုပုရိဇာတရှိတယ်အာရမဏပုရိဇာတအနေနဲ့ဆိုအာယုံရုပ်တစ်မျိုးမျိုးဖြစ်လာတယ်ရူပါယုံဖြစ်လာပြီးရူပါယုံက18ချက်ဖြစ်ပြီးတော့မှရူပါယုံကိုအာယုံယူပြီးတော့ဗာလဲဆိုတော့စက္ခုဝိညာဉ်စိတ်ဖြစ်လို့ရတယ်ဖြတ်ခနဲ့ပြတ်တော့ဘလို့အာယုံယူပြီးတော့ဘလို့မြင်စိတ်ဖြစ်လို့ရမလဲမရဘူးနားတာမြင်စိတ်ဖြစ်ပေါ်လာနိုင်လောက်အောင်သူဟာကျေစုပြုနိုင်လောက်အောင်ဆိုသူကဘလောက်ကြာအောင်ဖြစ်ပြီးရလဲဆို18ချက်လောက်ကြာအောင်ဖြစ်ပြီးမှနောက်စိတ်ကဗာလဲသူ့ကိုအာယုံယူနိုင်ဖြစ်လို့ပေါ်လို့ရတယ်ဖြတ်ခနဲ့ပေါ်ဖြတ်ခနဲ့ပြောက်သွားကြလို့ရှိရင်အာယုံယူလို့ဗာလဲမရဘူးမြင်စိတ်လည်းဖြစ်ပေါ်လာဖို့ရဗာလဲမရှိဘူးနော်မြင်စိတ်လည်းဖြစ်ပေါ်လာဖို့ရမရှိနိုင်ဘူးဒါကြောင့်မလို့18ချက်ကြာတယ်အရွက်ကြွေကြဖြည်းဖြည်းကြာနော်အဲ့ဒါဘာရတော့မဟုတ်ပါဘူးမှတ်လို့လွယ်အောင်လို့အသီးကြွေကြအရွက်ကြွေကြကြောင်းမြန်ဖြည်းပြီးတော့အသီးကြွေကြဖြည်းဖြည်းကြအရွက်ကြွေကြမြန်ကြဆိုပြီးတော့ကြောင်းမြန်ရေးပြီးလိုက်ရင်လည်းပြီးသွားလိမ့်မယ်နော်အဲ့တော့ဘာလို့တစ်ချက်တည်းပြလဲဆိုရင်တစ်ချက်နဲ့လုံလောက်တယ်လीယူစရာအာယုံလည်းဗာလဲယူနိုင်တယ်နော်သိနိုင်တယ်မြန်တဲ့အတွက်ကြောင့်မလို့ဆိုတစ်ချက်နဲ့ပဲလုံလောက်ပါတယ်ရုပ်ကြတော့18ချက်ဖြစ်ရတာကသူ့ကိုအာယုံယူပြီးတော့မှစက္ခုဝိညာဉ်စတဲ့ဗာလဲစိတ်တည်ဖြစ်ခွင့်ရမယ်တဲ့သူကဖြတ်ခနဲ့ပေါ်ဖြတ်ခနဲ့ပြောက်သွားတယ်နော်ဗာလဲအာယုံယူလို့ဗာလဲမရဘူးနောက်စိတ်ဖြစ်ပေါ်နိုင်လောက်အောင်ယူဖို့ဗာလဲအချိန်မရလိုက်ပဲဖြစ်မယ်ဒါကြောင့်သူက18ချက်အထိဗာလဲဖြစ်ပေးရတယ်အဲ့ဒါကိုပဲဦးဇင်းတို့ကပုရိဇာတစသောပစ္စည်းတတ္တိကိစ္စဘောက်မြန်မှုကိစ္စပစ္စည်းနိုင်တယ်ဒီမဲ့ဆိုရင်မလုံလောက်ဘူးပေါ့ဗျာနော်ဒါဦးဇင်းတို့ကဗာလဲဆိုစာရီကူးနေတယ်မပြီးသေးဘူးလေချက်ခနဲ့ဘုန်းကြီးဖြတ်ခနဲ့ဗာလဲဆိုတော့PowerPointလေးဖြတ်ခနဲ့ပြပြီးဖြတ်ခနဲ့ဦးဇင်းရက်လိုက်မယ်ဆိုရင်ဗာလဲကူးလို့မမီလိုက်တဲ့သဘောပေါ့နော်ကူးလို့မမီလိုက်တဲ့သဘောအဲ့တော့ဘယ်နှချက်တော့ကြာအောင်ထားပြရဆို18ချက်18ချက်ကြာအောင်နော်ထားပေးတဲ့သဘောပေါ့နော်အခုကျတော့18မိနစ်ထားပေးနေရလားမသိဘူးနော်ကူးလို့ရအောင်ကဲဒါလေးလည်းသဘောတွေဘယ်လိုမှရုပ်သက်ဘာလို့ကြာလဲနာမ်သက်ဘာလို့မြန်လဲဆိုရင်ဒါလေးဖြေရတာပေါ့နော်ဥပမာနဲ့ဖြေပါဆိုဒါလေးဖြေလိုက်ရုံပါပဲဒါပြီးပါပြီဒါခုနရှင်းပြပြီးပြီစိတ်တည်းဗာလဲဥပတ္တိဝင်နော်ဒါရှင်းပြပြီးပါပြီခုနတော့ဒါတွေကပြီးသွားပါပြီနော်ဒါမှာအလုံးလေးတွေနဲ့နော်အလုံးလေးတွေနဲ့မြားလေးတွေနဲ့အဲ့ဒါလေးလည်းဆွဲရတာအဲ့ဒါဒါတွေပြီးပါခုနဥပက္ခဏနော်ဗာလဲခုနဥပက္ခဏဗာလဲဆိုတော့ဥပက္ခဏဆိုတာဗာလဲဖြစ်ပေါ်ရင်အကြောင်းညီညွတ်ရေးပရမတ္ထသဘောတရားတွေရှိဥစွာဖြစ်ပေါ်သောခဏကိုဘာလို့ခေါ်လဲဥပက္ခဏ
ဖြစ်ပေါ်ပြီးသောဗြဟ္မတရားတို့၏မချုပ်သေးမီတည်နေသောအခိုက်ဝါဥပပင်တို့၏အလယ်၌ဘင်တို့ရှိရှိဖြစ်ခြင်းသဘောကိုထိခဏဖြစ်ပေါ်ပြီးသောဗြဟ္မတရားတို့၏ကွယ်ပြောက်ချုပ်ဆုံးသောခဏကိုဘင်ခဏဒါတွေလွယ်ပါတယ်နောက်မှတ်ချက်အနေနဲ့အဘိဓမ္မာစိတ်တယမ၌ဥပနှင့်ဘင်ကိုသာပြပြီးတော့ထိခဏမရှိဘူးမဆိုရဖြစ်စာဥပနှင့်အဆုံးဘင်အစွန်းဘေးနှစ်ဖက်ကိုကြည့်တည်တတ်မှုထီရှိကြောင်းသိနိုင်ပါပြီမိဂဗရဝလင်ဇနနီးအားဖြင့်လည်းသိနိုင်ပါပြီသမင်ကြောက်ပြပေါ်၌ဗာလဲဖြတ်သွားသောနီးကြောက်ပြဟိုဘက်ဒီဘက်အစင်းချီရာကိုတွေ့သည်ဖြင့်မတက်စင်းချီရာပေါ့နော်ကြောက်ပြပေါ်၌ချီရာမတွေ့တော့လဲဗာလဲဖြတ်သွားသည်ကိုသိရတကဲ့သို့မှတ်ရမည်ထိခဏမရှိဘူးယူတော့ဖြစ်ရာတခြားခုတ်ရာတခြားမတူကွဲပြားသည့်အဖြစ်ရောက်နိုင်သည်တော့ကြတော့လဲရှာရတခြားခုတ်ရတခြားရှာရတလွဲဆိုတော့အဲ့ဒါတော့နော်ဒါပြီးပြီဝိညာဉ်ရုပ်သက်တွေဒီဝတ်သောအင်္ဂါတွေပြီးသွားပြီဒီဥစ္စာလည်းပဲခုနကတော့ဒီဓာတ်ဝင်6ချိန်အပေါ်တင်လိုက်ပါပြီနော်အပေါ်ရောက်သွားပါပြီအဲ့ဒါဆိုတော့မှန်သွားပါပြီအတိမဟန်တစ်ချက်လုံးမဟန်နှစ်သုံးသာ၄ကားအစ9တိုင်ကြလွန်ကပရိဒ္ဓ10အာရိ15ထိလွန်တိပရိဒ္ဓငါဒါလည်းရသွားပြီခုနပရိဒ္ဓအောင်မှာ9 6 9 6ပြင်လိုက်ပါပြီခုနှစ်မဟုတ်တော့ဘူးကာမဇောဝါဒမနောဒရဝိထိသွားတော့မယ်တဲ့ဘာဝိထိသွားတော့ကာမဇောဝါဒမနောဒရဝိသိမသွားခင်ဘာရင်သွားလိုက်အောင်လဲဆိုအတ္တိဒဘဝင်ငါဆရဏဘဝင်ကုပစ္စည်းတာအကြောင်းလေးနည်းနည်းသွားမယ်။ဘာလဲအတ္တိဒဘဝင်ငါဆရဏဘဝင်ကုပစ္စည်းတာနော်ဒီအကြောင်းလေးအတ္တိဒဘဝင်ဆိုတာဘာလဲတဲ့အာယုန်နဲ့ပတာရတို့မထိခိုက်မတိုက်ဆိုင်မထင်မီချုပ်ပြောက်သွားတဲ့ဘဝင်ကိုဘာလို့တော့အတ္တိဒဘဝင်အာယုန်ကလေးရူပါယုန်စကုပတာရတိုက်ဆိုင်တဲ့အခါမှာချက်ချင်းအာယုံထင်တာမဟုတ်ဘူးတဲ့အတ္တိဒဘဝင်လေးဘဝင်အရှိန်နဲ့လာနေတဲ့ခါမှာဘဝင်လေးကတစ်ချက်တော့ဗာလဲဘာမှမထင်ပဲလွန်သွားတယ်ဘာမှမထင်ပဲနဲ့ဗာလဲလွန်သွားတယ်အဲ့ဒါကိုပဲအတ္တိဒဘဝင်လွန်သွားတဲ့ဘဝင်ကိုဗာလဲအတ္တိဒဘဝင်အာယုန်နဲ့ပတာရတို့အတ္တိဒဘဝင်ဤဥပမာစဖြစ်ကြပြီတဲ့နော်လားအတ္တိဒဘဝင်မှာစပြီးတော့ဘာနဲ့စဖြစ်ကြလဲအာယုန်နဲ့ပတာရစဖြစ်ကြပါလေတဲ့စဖြစ်ပေမဲ့လို့အဲ့ဒီအာယုန်နဲ့ပတာရတို့ကလည်းမထိခိုက်မတိုက်ဆိုင်မထင်မြင်မီချုပ်ပြောက်သွားတဲ့ဘဝင်ကိုဦးဇင်းတို့ကဘာလို့ခေါ်လဲဆိုတော့အတ္တိဒဘဝင်လို့ခေါ်ပါတယ်တဲ့နော်ဘဝင်ကဆလနာကြတော့အာယုန်ဟာလှုပ်ပြီတဲ့အာယုန်ဟာဘာလဲဆိုတော့စောစောကဘဝင်အရှိန်နဲ့သွားနေအဲ့ဒီဘဝင်အရှိန်နဲ့သွားနေတဲ့ဘဝင်လေးဟာအခုပတာရနဲ့ဗာလေအာယုံတိုက်ဆိုင်ပြီဆိုတဲ့အခါကျတော့တဲ့သူ့မှာဘဝင်အာယုံကိုပဲဆက်ယူရမှာလားအသစ်အာယုံကိုယူရအသစ်အာယုံကထင်းလာပြီသကုပ္ပတာရရူပါယုံဘာဖြစ်လာပြီလဲတိုက်ဆိုင်လာတဲ့အခါမှာအသစ်အာယုံကိုပဲယူရတော့မှာလားငကူဆက်လက်ယူနေမြဲအာယုံကိုပဲယူရမှာလားလို့ဆိုပြီးတော့သူ့မှာဘာဖြစ်သွားလဲဆိုတော့လိုင်းလေးထသွားတယ်ခုနပြောတဲ့ဗာလေလိုင်းလေးထသွားဟာဘာလို့မှလဲငါအေးစီနေနေတာအေးစီငါအာယုံလေးနဲ့ငါနေတာအခုဘာပေါ်လာလဲအာယုံတစ်ကပေါ်လာအာယုံတစ်ကပေါ်လာတဲ့အခါကျတော့အာယုံတစ်ပဲယူရတော့မှလားငကူအာယုံနဲ့ပဲနေရတော့မှလားဆိုတဲ့အခြေအနေမျိုးလေးပါလေဖြစ်လာတယ်လှုပ်ရှားပါလေဖြစ်လာတယ်လိုင်းထလာတယ်ခုနပြောဆိုနော်လိုင်းလေးထလာအဲ့အချိန်မှာသူကလှုပ်ရှားသွားတယ်လှုပ်ရှားသွားတဲ့အချိန်ဟာဘာထင်လာပြီလဲဆိုတော့အာယုံနဲ့ပတာရထင်လာပြီအာယုံဘာဖြစ်လာလဲထင်ရှားလို့လှုပ်တာပေါ့နော်သူကဘာလဲဆိုတော့ထင်ရှားလို့လှုပ်တာပေါ့အဲ့ဒီမှာအဲ့ဒါကိုပဲဦးဇင်းတို့ကဘဝင်အစဉ်ဘဝင်အရင်ကိုလှုပ်တဲ့ကဲ့သို့ဖြစ်သောကြောင့်သူ့ကိုဘာလို့သတ်မှတ်လဲဆိုတော့ဘဝင်ကဆလနာလို့ခေါ်တယ်အာယုန်နဲ့ပတာရထိခိုက်တိုက်ဆိုင်တဲ့အခါမှာဘယ်အခါမှာထင်ပါတယ်လဲလို့မေးရင်ဘဝင်ကဆလနာရဲ့ဥပမာစထင်ပါလေနားလားအာယုန်နဲ့ပတာရတိုက်ဆိုင်တဲ့အခါမှာဘယ်အခါမှာထင်ပါတယ်လဲလို့မေးရင်ဘဝင်ကဆလနာမှာစထင်တယ်ဒါကလည်းဦးဇင်းတို့ရိုးရိုးပိုင်းတုန်းကလည်းဗာပြောလဲဆိုတော့
ရူပါယုန်နှင့်စက္ကုပ္ပတာရတို့ရှေ့ရှုအတူဥပကြသည်မှအတ္တိဘဝင်တစ်ချက်အလွန်တွင်ရူပါယုန်စက္ကုပ္ပတာရတို့ထင်ခြင်းသို့ရောက်သည်ဖြင့်ဘဝင်ကဆလနာဘဝင်ကဆလနာကြထင်ပြီနော်ဘဝင်ကဆလနာကြစထင်တယ်အဲဒီခါကျပု္ပ္ပစာထဲမှာမေးလိုက်လို့ရှိရင်ဘယ်တော့မှစထင်တယ်လို့မပြောထားပါဘူးဆိုရိုးထဲမှာပါနေတယ်လीနော်ဆိုတဲ့ထဲမှာလည်းပါတယ်ဘာလို့သူလှုပ်ခတ်တာဘာလို့လှုပ်ခတ်တာထင်လို့လားလှုပ်ခတ်သွားတာနော်သူအဲ့တော့သူ့ဘဝင်အစဉ်ဘဝင်ရင်ရဲ့လှုပ်တက်ကဲ့သို့ဖြစ်လို့သူ့ကိုဘာလို့ခေါ်လဲဘဝင်ကဆလနာလို့ခေါ်ပါတယ်ဗျာတဲ့ဟောဘဝင်ကိုပစ္စေတာကြတော့ဘာလေတဲ့မြင့်ရည်အရင်ကဲ့သို့ဘဝင်ရင်ဘဝင်အစဉ်သည်အာယုန်သစ်ထင်လာ၍အာယုန်သစ်ယူရန်အာယုန်ဟောင်းကိုစွန့်၍ပြက်လီဒီကမှာအာယုံဟောင်းအောင်ပါလေစွန့်ပြီးဘဝင်အာယုံဟောင်းအောင်ပါလေစွန့်ပြီးတော့ဘဝင်အာယုံအသစ်ကိုယူဖို့အတွက်ဘဝင်ဖြတ်လိုက်ပြီဘဝင်အစဉ်ဘဝင်ကိုဖြတ်လိုက်တဲ့အတွက်သူ့ကိုပါလဲဆိုတော့ဘဝင်ရင်မှန်သမျှတို့အဆုံးအလေးမထက်ပါနဲ့အဆုံးစွန်ပြတ်သောဘဝင်ဖြစ်တဲ့အတွက်ဘဝင်ကုပစ္စေတာလို့ခေါ်ပါတယ်ဒါဘဝင်ရဲ့အဓိပ္ပာယ်လေးတွေနော်ဒါဝင်အဲ့တော့အတ္တိဘဝင်ဆိုတာဘာလဲလို့မေးရင်အာယုန်နဲ့ပဒါရတို့အတ္တိဘဝင်ဥပမာစဖြစ်ကြပြီးအာယုန်နဲ့ပဒါရတို့မထိခိုက်မတိုက်ဆိုင်မထင်မြင်ပြီးချုပ်ပြောက်သွားတဲ့ဘဝင်ကိုအတ္တိဘဝင်လို့ခေါ်ပါတယ်ဗျာလို့ဒီလိုဖြေရတယ်ဘဝင်ကဆလနာဆိုတာဘာလဲတဲ့လက်သက်ကွင်းမဖြေရင်လည်းရတယ်နော်ဘဝင်ရင်ဘဝင်အစဉ်ကိုလှုပ်တကဲ့သို့ဖြစ်သောကြောင့်ဘဝင်ကဆလနာလို့ခေါ်ပါတယ်ဘာလဲမြည်ရင်ဒါနဲ့အဆုံးသက်လေးဖြစ်ရင်လည်းဘဝင်အရင်မှန်သမျှတို့အဆုံးစွန်ပြတ်သောဘဝင်ဖြစ်ဘဝင်ကုပစ္စေတာလို့ခေါ်ပါတယ်အပေါ်ကတော့ပြည့်စုံထက်တာမြည်ရည်အရင်ကဲ့သို့ဘဝင်အရင်ဘဝင်အစဉ်သည်အာယုန်သစ်ထင်လာ၍ဗာလဲအာယုန်သစ်ယူရန်အာယုန်ဟောင်းကိုစွန့်၍ပြက်လီဘဝင်ရင်မှန်သမျှတို့အဆုံးစွန်ပြတ်သောဘဝင်ဖြစ်လို့ဗာလဲဘဝင်ကုပစ္စေတာလို့ခေါ်၏ဒါသူ့ရဲ့အဓိပ္ပာယ်လေးဘာလို့ဘဝင်ကဆလနာခေါ်တာလဲဘာလို့ဘဝင်ကုပစ္စေတာခေါ်တာလဲဒီဥစ္စာလေးတွေကတော့သူရဲ့အဓိပ္ပာယ်လေးတွေပေါ့နော်ဒါဆိုရင်ဘာလို့ဘဝင်ကဆလနာဘဝင်ကုပစ္စေတာလို့နှစ်မျိုးဖြစ်တာလဲဗျာတဲ့တခါတည်းဘဝင်ထင်ပြီးတော့ဘဝင်ပြတ်သွားပါတော့လားဆိုပြီးတော့နော်အဲ့လိုမဟုတ်ဘူးတဲ့အာယုန်နဲ့ပဒါရတို့ဗာလဲထိခိုက်ရင်ဘဝင်အစဉ်ပြတ်လက်တော့ဥပမာလေးပေးသူကတခါတည်းနဲ့အရှိန်နဲ့ပြေးလာတဲ့လူဟာချက်ချင်းတန်းပြီးတော့ဗာလဲတုံဆိုရက်လို့မရဘူးနှစ်လန်းသုံးလန်းလွန်ပြီးမှဗာလဲရတကဲ့သို့ရှေ့ကဘဝဆလနာဘဝင်နောက်ကဥပ္ပစေတာဘဝင်လို့ဘဝင်နှစ်ကြိမ်ဖြစ်ပြီးမှဗာလဲပြတ်ရပါတယ်ရက်လို့ရတယ်နော်သူဥပမာလေးနဲ့သူတော့ဟုတ်တာပေါ့ဗျာနော်အရှိန်နဲ့ပြေးလာတဲ့လူချက်ချင်းရက်လို့ရလားဆိုတော့အခုကဘာလဲဆိုဥရောပဘာလဲဆိုင်ကဲဘာလဲစပိန်ပြိုင်ပွဲတွေလားနော်စပိန်ပြိုင်ပွဲတွေအရှိန်နဲ့ပြေးလာအားကစားတွေမှာလဲနော်ပြေးချန်ပီယံတွေပြေးလာမယ်သူတို့ဘယ်ကြမှာအရှိန်လျှော့တယ်လဲဆိုတော့ဘာလဲမှတ်တိုင်ကိုဆက်စီးကိုဘာလဲနင်းပြီးတော့မှအရှိန်လျှော့လိုက်ရတာလျှော့လိုက်တော့ရှေ့ကိုဘယ်2လမ်းလောက်2လမ်းတော့မကပါဘူး4 5 6လမ်းလောက်တော့မှလွန်ပြီးမှနော်သူတို့ရက်လို့ရတဲ့ချက်နဲ့အဲ့တော့ဦးဇင်းတို့ကဘဝင်နဲ့ဝီထိ2မျိုးရှိတာမှာဘဝင်မှာလဲဘဝင်အရှိန်ရှိပါတယ်ဗျဘဝင်စိတ်ဖြစ်နေတဲ့ဘဝင်စိတ်ကိုရက်ခံပြီးမှလဲဘဝင်အရှိန်ရှိတယ်ဝီထိစိတ်ကလည်းပဲအရှိန်ရှိတယ်ဝီထိစိတ်ရက်ခံပြီးမှလဲဝီထိစိတ်ရဲ့ဗာလဲအရှိန်ရှိတယ်နော်ဒီလိုမှတ်ထားနော်သူ့အရှိန်ကိုသူဗာလဲဆိုတော့အရှိန်တတ်ရပါတယ်ဘဝင်မှာဘဝင်အရှိန်ကိုတတ်တဲ့ခါကျတော့ဘဝင်2ကြိမ်ဖြစ်ပြီးမှပြတ်တယ်ဝိသိစိတ်မှာလည်းအတိမဟန္တာယုံဟာအလွန်မတန်အရှိန်ကောင်းတဲ့အတွက်တရားယုံ2ကြိမ်ပြီးမှချက်ဒါဝိသိအရှိန်ပေါ့ဝိသိမှာလည်းဝိသိအရှိန်ရှိတယ်ဘဝင်မှာလည်းဘဝင်အရှိန်ရှိဘဝင်ကနေဝိသိပြောင်းတော့မယ်ဆိုလဲအရှိန်ပါတဲ့အတွက်ဘဝင်2ကြိမ်ဖြစ်ပြီးမှပြတ်တယ်အတိမဟန္တာယုံလို့ဝိသိမှာအရှိန်အားကောင်းတဲ့အတွက်တရားယုံ2ကြိမ်ဖြစ်ပြီးမှဝိသိစိတ်ဆုံးအဲ့ဒါကြတော့ဟုတ်ပြီနော်ဒီမဲ့သူအရှိန်နဲ့ပြေးလာတဲ့လူကဗာလဲချက်ချင်းရက်လို့တော့လဲရက်လို့မရဘူး2လမ်း3လမ်းလုံပြီးမှရက်တကယ်တော့
ဆလနာဘဝင်ဥပိ္ပစေရဘဝင်ရဲ့လို့ဘဝင်နှစ်ချင်းဖြစ်ပြီးမှပြတ်ရပါတယ်ဗျာဒီအိဗယ်လေးတွေလည်းဘာခက်လို့လဲနော်ဘာမှအထူးမခက်ပါဘူးအဲနည်းနည်းဟိုတင်လောက်ထားတာပေါ့ဗျာတဲ့ဟောဒီမှာလာတယ်ပြင်စာယုံနဲ့ပြင်စပတာရာထိခိုက်ရနဲ့ပြင်စဝိညာဉ်ကမလှုပ်ဖက်နဲ့ဟာရယဝတ္ထုကိုမှီသောဘဝင်ကလှုပ်တယ်ငင်းကမလှုပ်အိုးကမပူနာအဲ့ဒီစကားလို့ပေါ့ဗျာနာအဲဒီမဲ့လည်းပဲဗာလဲဆိုတော့တိုက်ဆိုင်တာကပြင်စာယုံနဲ့ဗာလဲပြင်စပတာရာထိခိုက်တာတဲ့အဲ့မှာပြင်စယုံနဲ့ပြင်စပတာရာထိခိုက်တော့ပြင်စဝိညာဉ်စိတ်ဖြစ်တယ်အဲ့ပြင်စဝိညာဉ်ကမလှုပ်ဖက်နဲ့ဘာလို့ဘဝင်ကလှုပ်ရတာလဲဗျာတဲ့နော်ဒါဝင်ဖြစ်တော့အဲ့ဒါကြတော့ဗျာတဲ့ဦးဇင်းတို့ကဲထားပါတော့ဒီမယ်ကတော့ဦးဇင်းကနည်းနည်းလှုပ်တာလေးကိုခဏထားအောင်လှုပ်တာလေးကိုခဏထားပြီးတော့ဒီဘက်စာလေးကိုနည်းနည်းလေးဖတ်ကြည့်မယ်ဆိုရင်တော့ဒီဥပမာလေးကတော့ဘာလေးပြောလဲဆိုတော့စီမျက်နှာစီကြီးတစ်ခုရှိတယ်ပေါ့ဗျာဒီဘက်မှာမျက်နှာတစ်ခုဘက်မှာဗလားမျက်နှာတစ်ခုစီမျက်နှာတစ်ဖက်နဲ့ကညှိနေတော့တကာခဲတွင်အမစီဘက်ဟိုဘက်မှာအဲ့စီတီးတဲ့လူတွေရဲ့ကျန်နဂါတွေထညက်တွေစားလို့လားမသိဘူးဗျာအဲ့စီရဲ့မျက်နှာမှာဘာကတ်နေတယ်တကာခဲအဲ့ဒါနော်ကတ်နေတယ်တဲ့အဲ့မှာဘာနာဆိုရင်ကောင်းနာနေဒီရင်ကောင်းမနာတဲ့ဘက်ကစီကိုဗာလဲဆိုတော့တီးခတ်လိုက်တဲ့ခါမှာတဲ့စီဟိုဘက်ဒီဘက်ကတရေကျိုးဖြင့်ဆက်ထား၍တကာခဲရှိဘက်ကတုံလှုပ်တဲ့ဖြင့်ဗာလဲရင်ကောင်းပြန်သွားတဲ့ကဲ့သို့မှတ်ရမည်ထိကြိုက်တာကဒီဘက်စီမျက်နှာတုံလှုပ်တာကဗာလဲဟိုတစ်ဖက်ကတုံလှုပ်တယ်ဆိုတဲ့အခါကျတော့ဘာနဲ့ဆက်ထားလို့သားရည်ကျိုးနဲ့ဗာလဲဆက်ထားတဲ့အတွက်ဟိုဘက်မှာသွားပြီးဗာလဲတုံလှုပ်တယ်အဲ့ဒါတော့သူဥပမာနဲ့သူပေါ့ဗျာထားပါတော့เนาะအဲ့ဒါပဲဒီမေးလာရင်ဒီတိုင်းဖြေရမှာဟုတ်ဒီကကြောဖြေမှာဆိုတော့ဒါမဲ့ဒီဥပမာတွေဒီဥစ္စာတွေကိုအဓိပ္ပာယ်တွေကိုမကြိုက်တဲ့ဝါဒလည်းရှိသေးတယ်เนาะဒါမဲ့လည်းပဲဒီတိုင်းပဲဖြေရမယ်ဦးဇင်းတို့ကဒီစာမေးပွဲဖြေမှာဆိုတော့လေအဲ့တော့တီးတဲ့ဘက်ကရောမတုံလားဆိုတော့လေတုံပါပဲဒါမဲ့တီးတဲ့ဘက်ကိုတော့သူကအသိမပြောဘူးဗျဘဝင်လှုပ်ရတာဆိုတဲ့ဘက်ကိုပဲပြောတယ်ပြောတဲ့အခါကျတော့ကဲဘလို့များဘဝင်လှုပ်မလဲတဲ့ကြည့်အောင်လှုပ်တော့လှုပ်နေပြီမလှုပ်ပါနဲ့အောင်ခဏနေပါအောင်နားရခဏမလှုပ်ခိုင်းသေးဘူးရထားအောင်မယ်ပြင်စာယုံနဲ့ဗာလေပြင်စာပဒါရထိခိုက်တယ်ပေါင်းအပေါင်းပေါ့ဗျာနော်တိုက်ဆိုင်တဲ့အခါကျတော့ဗာစိတ်ဖြစ်လဲပြင်စာဝိညာဉ်စိတ်ဖြစ်အဲ့လိုပြင်စာဝိညာဉ်စိတ်ဖြစ်တဲ့အခါမှာတဲ့ခုနပြင်စာဝိညာဉ်ကိုတော့လှုပ်တော့ဗာလဲစိတ်ရလို့မပြောနားတာဘာကိုပဲလှုပ်တယ်လို့ပြောလဲဆိုတော့ဘဝင်ကဆလနာကိုပဲလှုပ်တယ်လို့ပြောနော်လှုပ်တာဘာကိုပဲပြောလေဘဝင်ကဆလနာဘာလို့ဘဝင်ကဆလနာလှုပ်ရတာလဲတဲ့ထိကြိုက်တာပြင်စာအောင်နဲ့ပြင်စာပဒါမှာပြင်စာဝိညာဉ်လှုပ်အောင်မပေါ့ဆိုတော့ကဲသူကဆက်သွယ်ထားမှုလေးတွေပြတယ်ဆက်သွယ်ထားမှုလေးတွေကပြင်စာယုံနဲ့ပြင်စာပဒါရာလည်းဥပါဒယုတ်ပဲဗျဘာယုတ်လဲဥပါဒယုတ်ဆိုတော့ဥပါဒယုတ်ကဘယ်သူ့ကိုမှီလဲဆိုမဟာဘုတ်ကိုမှီကောင်းပြီလေမဟာဘုတ်ကိုနောက်တကဟာရိယဝတ္ထုဆိုတာလဲဥပါဒယုတ်ပဲဗျဟာရိယယုတ်ကလည်းဘယ်ကိုမှီလဲဆိုတော့မဟာဘုတ်ကိုဘဝင်ဆိုတာဘယ်ဒီကိုမှီရလဲဆိုတော့ဟာရိယဝတ္ထုကိုမှီရဘဝင်စိတ်တွေကဟာရိယဝတ္ထုကိုမှီတယ်ဇဂုတောရကဏဇင်ဝါကာယကသာဘာကိုမှီလဲဆိုတော့ပြင်စဝတ္ထုကိုမှီတာကြံတဲ့စိတ်တွေမှန်သမျှဘာကိုပဲမှီလာဆိုတော့ဟာရိယဝတ္ထုကိုပဲမှီတယ်ဟာရိယဝတ္ထုကိုပဲမှီတယ်ဆိုတဲ့အခါကျတော့ပြင်စာယုံမစပတာရကလည်းဥပါဒာယုတ်ဖြစ်တဲ့အတွက်မဟာဘုတ်ကိုမြင်ရတယ်။ဟာရယဝတ္ထုကလည်းဥပါဒာယုတ်ဖြစ်တဲ့အတွက်မဟာဘုတ်ကိုမြင်ရတယ်။မြင်ရချင်းဆက်နေလားမဆက်နေလား။မဟာဘုတ်ဆိုတော့ခုနသားရည်ကျိုးလို့ခေါ်မှာပေါ့ဗျာ။ဘာလဲဆိုတော့စီရပါလဲတရည်ကျိုးနဲ့ဆက်ထားတဲ့အတွက်ကြောင့်မလို့ပြင်စာယုံနဲ့ပြင်စပတာရထိခိုက်မှုဟာမဟာဘုတ်နဲ့ဆက်ထားတဲ့အတွက်ဟာရယဝတ္ထုကိုလည်းဗာလဲလှုပ်စီတယ်ဟာရယဝတ္ထုကိုလှုပ်တော့ဟာရယဝတ္ထုကိုမှီတဲ့ဘယ်သူကလည်းလှုပ်လဲဆိုတော့ဘဝင်ကလည်းလှုပ်တယ်တဲ့ဒါကြောင့်မလို့လှုပ်တာပါဗျာတဲ့ထိကြိုက်တွန်းပေးလိုက်တာကတော့ဘယ်တွေဘက်ကလဲပြင်စာယုံပြင်စပဒါရဘက်ကထိဆိုင်ပေးလိုက်တာတဲ့ထိကြိုက်တက်ဆန်ပေးလိုက်တာကသူရဲ့
မြင်စာယုံမြင်စာပဒါရကဥပါဒယုကဘယ်သူမှီလဲမဟာပုဂ္ဂိုလ်ဟောဟရိယဝတ္ထုကလည်းဘယ်ဘက်မှီလဲဆိုဥပါဒယမဟာပုဂ္ဂိုလ်ပဲမှီတယ်ဟုတ်တယ်နော်မဟာပုဂ္ဂိုလ်ကတရေကျိုးလိုပဲသူလှုပ်သွားတဲ့အခါကျတော့ဟရိယဝတ္ထုလည်းလှုပ်ဟရိယဝတ္ထုပေါ်မှီတဲ့ဘဝင်ကလည်းဗာလဲလှုပ်ပါတယ်ဆိုပြီးတော့သူကဒီလိုရှင်းပြတယ်ဗျနော်အဲ့တော့ဒီအခုရှင်းပြတဲ့အတိုင်းလေးကိုနားလဲလားနားလဲရင်ဒီတိုင်းဖြေရုံပဲသို့တော့ဒီဝါဒကိုမကြိုက်တဲ့ပုဂ္ဂိုလ်ကြီးရှိတယ်အဲ့ဒါတော့ပညာရှင်တွေရဲ့ကံတာပဲအခုတက်တဲ့လူတွေကပညာရှင်တွေလားပညာဝယ်လားပညာသေးလားပညာဝယ်အဆင့်မှာဒီလောက်ပဲမှတ်ထားလိုက်ပညာသေးအဆင့်ရောက်ရင်တော့ဒီမြင့်ဒီဝါဒကိုမကြိုက်တဲ့အကြောင်းတွေဖတ်ရမယ်နော်အခုတော့နည်းနည်းနားရှုပ်သွားမှာဆိုလို့မပြောပါဘူးတဲ့နော်ဆောင်းဝဲဖြစ်ရင်လည်းဒီတိုင်းပဲဖြစ်ရအောင်အဲ့တော့ပြင်စာအောင်ပြင်စာပဒါရထိခိုက်တာမှာဘာလို့ပြင်စာဝိညာဉ်မလို့ပဲဟရိယဝတ္ထုကိုမြည်တဲ့ဘွင်ကလှုပ်ရတယ်မြင်းကမလှုပ်ခုံကလှုပ်နော်ဖြစ်ရပါသလေအဲ့ဒါမေးတဲ့ပုဂ္ဂိုလ်တွေကလည်းအဲ့လိုပဲမြင်းကမလှုပ်ခုံကလှုပ်ဆိုတဲ့ကဲ့သို့မဲနော်ပြင်စာဝင်နဲ့ပြင်စာဝိညာဉ်ထိခိုက်ရ၌နော်ပြင်စာဝိညာဉ်မလှုပ်ဘဲနဲ့ဘဲကြောင့်ဟရိယဝတ္ထုကိုမြည်တဲ့ဘွင်ကလှုပ်ရပါသလေဆိုရင်တော့အဲ့လိုဆက်ပြလိုက်ပြင်စာဝင်နဲ့ပြင်စာပဒါရဒီပါလဲဥပါဒယုဆိုတဲ့အတွက်ကြောင့်မလို့မဟာဘုတ်ကိုမြည်ရပါတယ်ဟရိယဝတ္ထုကလည်းဥပါဒယုဖြစ်ပါတယ်ဒါကြောင့်မဟာဘုတ်ကိုမြည်ရပါတယ်အဲ့တော့ဟရိယဝတ္ထုပေါ်မှာရှိသောဘဝင်ကလည်းဗာလဲဟိုဘက်ကဗာလဲဆိုတော့တိုက်ဆိုင်ပေးလိုက်တဲ့အတွက်ဒီဘက်မှာလာပြီးတုံခါမှုရှိတယ်ဒါကြောင့်မလို့ဘဝင်ကလှုပ်ပါတယ်နော်ပြင်ဆောင်မြင်စာပဒါရကမဟာဘုတ်ကိုမြည်ဟရိယဝတ္ထုကလည်းမဟာဘုတ်ကိုမြည်မိယာတူချင်းဆက်မိ၍ဗာလဲဟရိယဝတ္ထုကိုမြည်တော့ဘဝင်လှုပ်ရတယ်အဲ့ဒါမဟာဘုတ်ဟာဗာလဲဆိုတော့စီရဲ့ကျိုးလို့ပေါ့ဗျာစီရဲ့ကျိုးသဘောမျိုးဖြစ်နေတယ်နော်ကဲဟုတ်ပြီနော်လှုပ်နေရလားဟိတမင်လှုပ်ခိုင်းတာပဲဗျာနော်ဥပမာလေးလည်းပါတယ်စီမျက်နှာမှာကတ်နေတဲ့ရင်ကောင်းမလဲဒီဥပမာတွေကဒီလောက်ဆိုရင်ဒီကကြောမှာဘာမှမကြည့်ဘဲနဲ့တော့သွားပြေလို့ရဘယ်နဲ့လဲနားထောင်ထားရုံနဲ့ဟုတ်လေနားထောင်ထားရုံနဲ့ကိုသွားပြေရင်တော့နော်အောင်မတ်ကတော့ဗာလဲအသာလေးရနားလားကဲနောက်တစ်ခုလာပြီဗျာနားလားပဲဒီတခါတော့ဗာလဲဆိုတော့ဘုတ်ထောရီဇောရီအကြောင်းနေလာနော်ဗာလဲဆိုတော့ဘုတ်ထောရီဇောရီအကြောင်းနေတရားယုံနေအကြောင်းနေလာပြန်ပြီဗျာနော်နားလားဒီမဲ့တော့ဗာလဲဆိုတော့ဦးဇင်းတို့ဟုတ်တော်ပြီးရင်ဘာဖြစ်လဲဇောဖြစ်ပါဟုတ်တော်ပြီးရင်ဇောဖြစ်တယ်ဆိုတဲ့နေရာမှာဇောဟာဖြစ်ချင်တယ်လို့ဖြစ်သလားဆိုတော့မဟုတ်ဘူးလတ္တပစ္စယရအပ်သောအကြောင်းအဖြစ်ဟုတ်တော်ပြီးဇောဖြစ်တဲ့ဆိုတဲ့နေရာမှာဇောဖြစ်ချင်တဲ့ဇောဖြစ်သလားလို့ဆိုတော့မဟုတ်ဘူးတဲ့ဘာအကြောင်းအဖြစ်လဲလတ္တပစ္စယဆိုတဲ့ဒီပါဠိလေးတော့မှတ်ရအပ်သောအကြောင်းအဖြစ်ဘယ်လိုရအပ်သောအကြောင်းလဲဦးဇင်းတို့လူတွေမှာဗာလဲဆိုတော့ပြောမယ်ဆိုလို့ရှိရင်တော့လူတွေဟာသူ့ရဲ့အခြေအနေလိုက်ပြီးတော့တွေးခေါ်မှုပြောဆိုမှုနော်စဉ်းစားမှုတွေရှိတတ်တာနော်သူ့အခြေအနေနဲ့သူတွေးတာထားပါတော့ဗျာတဲ့သူ့အခြေအနေနဲ့သူတွေးတယ်ဆိုတာကတောင်းစားနေရတဲ့လူတယောက်ဟာဘယင်ဖြစ်ဖို့သူတွေးပါမလားတွေးပါဘူးသူ့အခြေအနေနဲ့သူတွေးတာသူဟာဘယင်သားဒါမှမဟုတ်လို့အမတ်ကြီးရဲ့သားဆိုရင်တော့လေဘယင်ဖြစ်ဖို့သူပါလေတွေးချင်တွေးမှာနော်တွေးနိုင်တယ်ပေါ့ဒီသဘောကဘာလဲဆိုတော့သူ့ရဲ့ရှိတယ်ဗာလဲရတော့အကြောင်းအားဖြင့်သူ့အခြေအနေအားဖြင့်ပေါ့နော်တွေးခေါ်တယ်ဆိုတာနော်လားသူ့ရဲ့အနေအထားနဲ့သူတွေးခေါ်တဲ့သဘောရှိတယ်လို့ပဲတဲ့ဦးဇင်းတို့မှာဘာလဲဆိုတော့ဟုတ်သောကဆုံးဖြတ်တယ်ဆုံးဖြတ်ပြီးတဲ့အခါမှာဇောတွေဖြစ်တယ်အဲ့ဒီဇောဖြစ်တဲ့အခါမှာဇောကိုဖြစ်စေတဲ့အကြောင်းတရားရှိတယ်ယောနိတောနဲ့ဗာလဲအာယောနိတောနော်ယောနိတောအာယောနိတောအကြောင်းအားလျော်စွာဇောတွေကဖြစ်တာမြင်နာချင်းတူတယ်လက်ခံပုံချင်းမတူတွေးခေါ်ဆင်ခြင်ပုံချင်းဗာလဲမတူ
မြင်နာချင်းတော့သူလည်းမြင်တယ်ကိုယ်လည်းမြင်တယ်မြင်တဲ့အပေါ်မှာဗာလဲဆိုတော့နှလုံးသွင်းဆင်ခြင်မှုဗာလဲမတူကြဘူးအဲ့လိုမတူခြင်းကလည်းသူ့အခြေအနေနဲ့သူပဲလက်တပစ္စည်းနော်ရတော့အကြောင်းအားလျော်စွာဗာလဲဆိုတော့ယောနိသောနဲ့တွေးခေါ်ရင်ကုသိုလ်ဘက်ကိုရောက်သွားတယ်အာယောနိသောနဲ့တွေးခေါ်ရင်အကုသိုလ်ဘက်ကိုရောက်သွားတယ်နော်အကုသိုလ်ဇောတွေစောသွားတယ်ထားပါတော့ဗျာထင်ရှားအောင်ပြောမယ်ဆိုရင်တော့ထင်ရှားအောင်ပြောမယ်ဆိုရင်တော့ဦးဇင်းတို့ဇာတ်မှာလည်းပဲဒါဒီရှိပါတယ်နော်လားဗုဒ္ဓဘာသာရဲ့ယဉ်ကျေးမှုမှာလည်းဒီဥစ္စာရှိပါတယ်လူချင်းဆက်ဆံတဲ့နေရာမှာအမိအရွယ်ဆိုရင်ဗာလဲအမိရင်းကဲ့သို့သဘောထား၍ဆက်ဆံတယ်ပြောဆိုတယ်နော်လားအတော်အရွယ်ဆိုရင်လည်းဗာလေအတော်ရင်းကဲ့သို့သဘောထားပြီးဆက်ဆံမယ်ပြောဆိုမယ်အမအရွယ်ဆိုရင်လည်းပဲအမရင်းကဲ့သို့ဗာလဲပြောဆိုရဲဆက်ဆံတယ်ညီမအရွယ်ဆိုရင်လည်းဗာလဲညီမအရင်းကဲ့သို့ပြောဆိုမယ်တွေးခေါ်ရဲဆက်ဆံတယ်အဲ့လိုဆိုရင်အကုသိုလ်ဗာလဲမဖြစ်ဘူးနော်လားအာယောနိသောမနတိကာရနဲ့ပြောဆိုဆက်ဆံတွေးခေါ်ရဲဆိုလို့ရှိရင်တော့ဗာလေအကုသိုလ်ဇောရီဆုံးမယ်နော်တချို့ကြတော့လည်းဗာလဲတငယ်ချင်းတွေကအရန်ခင်လို့ရှိရင်လေမဲဒါကျောင်းသားကျောင်းဆရာပြောတပည့်တော်ကဘယ်သူနဲ့အရန်ခင်တာတယောက်နဲ့တယောက်ပြီးကြစတဲ့သူကလည်းသူ့မှာဘာရှိတယ်အမရှိတယ်လားညီမရှိတယ်လားသူကလည်းဘာရှိတယ်သူအပြန်လှန်ပါလဲပြီးကြစတဲ့ဆိုနော်အဲ့လိုဆိုလို့ရှိရင်တော့ဘာဖြစ်သွားမလဲယောနိတော်လားအာယောနိတော်လားအာယောနိတော်ဖြစ်သွားတဲ့သဘောပဲဗျာနော်အဲ့ဒါဘာဖြစ်တော့အဲ့ဒါသဘောတူလားအပြန်လှန်ပြီးကြမယ်ဆိုတဲ့သဘောတူတာနော်အဲ့ဒါပဲဖြစ်တငယ်ချင်းတွေကိုအဲ့လိုဆိုရင်တော့ဦးဇင်းတို့ကယောနိတော်လားအာယောနိတော်လားအာယောနိတော်ပဲဖြစ်သွားတာနော်ဟာတူတူပဲသူမိသားစုကုမိသားစုဘာလဲဆိုတော့နော်ဟာတကယ်ညီကိုမောင်နှမအရင်နေလို့ပဲနော်ဟာပြောကြဆိုကြဆက်ဆံကြတယ်ဆိုရင်တော့ယောနိတော်တဲ့ပါတဲ့သဘောပေါ့နော်ထားပါတော့အဲ့ဒါဆိုရင်ဦးဇင်းတို့ကယောနိတော်နဲ့ဆင်ញင်စဉ်းစားတွေးခေါ်ရင်ဘာလဲကုသိုလ်ဇောဆိုတယ်အာယောနိတော်နဲ့ဘာလဲဆင်ញင်စဉ်းစားတွေးခေါ်ရင်အကုသိုလ်ဇောဆိုတယ်ဒါဦးဇင်းတို့ပကိန်းပိုင်းဒွါရသင်္ခါရုံးကလည်းပြောခဲ့ပါတယ်သကုတ္တရိကစိတ်46ပါးဆိုတော်လည်းပဲဘာလဲယောနိတော်အာယောနိတော်အာလျောစွာဖြစ်တယ်ဆိုတဲ့ဥစ္စာပြောခဲ့ပြီနော်အဲ့ဒါပြန်သတိရလားဆက်ဆက်ပြီးတော့နော်ဆက်ဆက်ပြီးတော့လည်းပဲသိရမယ်လေအဲ့လိုသိတဲ့အခါစာဆိုတာကတစ်ခုနဲ့တစ်ခုဘာလဲဆိုတော့ဆက်နွယ်နေတာပဲနော်ဆက်နွယ်တော့ဒီမဲ့လည်းပဲဇောဖြစ်တယ်ဆိုတာဖြစ်ချင်တိုင်းဖြစ်တာလားဆိုတော့မဟုတ်ပါဘူးဘာအားလျော်စွာလဲယောနိတော်အာယောနိတော်အားလျော်စွာဖြစ်ခြင်းဖြစ်ပါတယ်အဲ့လိုဖြစ်တဲ့အခါမှာခုနပြောတဲ့လတ္ထပစ္စည်းရတော့အကြောင်းအဖြစ်ဆိုတဲ့နေရာမှာဦးဇင်းတို့ကလူကတခါလီကြတော့အဆိုးဘက်ကြီးပဲတွေးတယ်ဗျမကောင်းတဲ့ဘက်ကြီးပဲတွေးတယ်ဗျတချို့ကြတော့လေကောင်းတဲ့ဘက်ကိုဗာလဲများများတွေးတယ်ဗျအကျိုးရှိမှာကိုတွေးတယ်ဗျမှန်ကန်တာကိုဗာလဲတွေးတယ်ဗျအမှန်တရားရအောင်စဉ်းစားတယ်ဗျအချို့ကမဟုတ်ကိုထင်းသလိုတတ်မှတ်ချက်လိုက်တာပဲဆုံးဖြတ်ချက်လိုက်တာပဲဒီလိုမဟုတ်ဘူးအမှန်တရားရအောင်တွေးပြီးတယ်အဲ့ဒါဘာတွေနဲ့ဆိုင်လဲလို့တခါပြန်ကြည့်ပြန်တော့ယောနိတော်ဖြစ်ဖို့အထောက်ပံ့ပေးတာတမ္ပတ္တိ14ပါဒီမှာတော့မပါဘူးပေါ့ဗျာနော်တီကာကြောင့်တော့မပါပါဘူးယောနိတော်ဖြစ်ဖို့အတွက်ကဘာအထောက်ပံ့ပေးလဲဆိုတမ္ပတ္တိ14ပါအထောက်ပံ့ပေးတမ္ပတ္တိ14ပါဆိုတာဘာလဲဆိုတော့ကာလတမ္ပတ္တိနာရာဥပရိတမ္ပတ္တိနာရာပယောဂတမ္ပတ္တိဟာနော်ဒီလိုစာရှိတယ်ဂတိတမ္ပတ္တိကာလတမ္ပတ္တိဆိုတဲ့နေရာမှာအချိန်ကောင်းအခါကောင်းပေါ့နော်အချိန်ကောင်းအခါကောင်းဆိုတာလည်းပဲတဲ့ဦးဇင်းတို့ဘာလဲဆိုတော့ရာသီဥတုကောင်းမွန်တာတွေလည်းအချိန်ကောင်းအခါကောင်းပြောမှာပဲမင်းစုရာဇာတွေရဲ့နော်လားတိုင်းသူပြည်သားတွေပေါ်မှာအကျိုးစီးပွားလိုလားတဲ့နော်လားလိုလားစွာအုပ်ချုပ်နေတဲ့ဗာလဲမင်းကောင်းမင်းမြတ်တွေအုပ်ချုပ်တဲ့အချိန်ခါဆိုတာနော်အဲ့ဒါဗာလဲကာလတမ္ပတ္တိပဲနော်ကာလတမ္ပတ္တိဒါတွေကလည်းတမ္ပတ္တိအနေနဲ့ရှိတယ်
ဥပရိတံပတ္တိဆိုတာလည်းပဲကိုကတကယ်ကိုပါလဲဆိုတော့ရုပ်စင်းကလက္ခဏာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်လဲเนาะဒါရှိလာတယ်ပယောဂတံပတ္တိလုံလအထုံးမှုကလည်းပါလဲရှိတယ်ပြည့်စုံတယ်ဒီဟာလဲဒီဥစ္စာဒီလဲအကြောင်းနေပေါ့ဗျာနောက်တစ်ခါပါလဲဆိုတော့ဂတိတံပတ္တိကလည်းကောင်းမွန်တဲ့ဘဝကိုရောက်ရတယ်ဆိုတော့ဒီတံပတ္တိရှိတယ်နောက်တစ်ခါတံပတ္တိတစ်ခုကတော့တံပတ္တိ14ပါးကဘာပြောချင်လဲဆိုတော့ပုပ္ပိသကတပုံညတာရှေးကပြုဘူးကောင်းမှုအထူးလည်းရှိတယ်ဒါလည်းတံပတ္တိဆက်တွေပဲเนาะရှေးကအထူးပြုခဲ့ပြီးတော့ကောင်းမှုအထူးရှိတယ်ပုပ္ပိသကတပုံညတာပฏิရူပဒေသဝါဒဆိုတယ်ဗာလဲကောင်းမွန်တဲ့ရက်ဒေသမှာလဲကုသိုလ်ဥစ္စာပညာရနိုင်တဲ့နေရာမှာနေရတယ်ဆိုတာလဲဗာတံပတ္တိတစ်မျိုးပဲเนาะနောက်တစ်ခါကျတော့ဗာလဲတပ္ပုရိတုပနေတ္တယဆိုတာဘာလဲဆိုတော့ဆရာမိကောင်းဖကောင်းဆရာကောင်းတမာကောင်းเนาะလားမိကောင်းဆွေကောင်းနေနဲ့ပဲနေရထိုင်ရတယ်เนาะလားနောက်တစ်ခါပါအတ္တတမပဏိတိမိမိကိုယ်ကိုလည်းကောင်းအောင်အစဉ်အမြဲဆော့ရှောက်တယ်အတ္တတမပဏိတိဆက်ကတော့အရေးကြီးဆုံးပဲဗျကျန်တာတွေကတော့အထောက်ပံ့ပေါ့အတ္တတမပဏိတိဆက်ကအရေးကြီးဆုံးပဲမိမိမှာတမ္မာပဏိဟိတကောင်းမြတ်ကောင်းမွန်တဲ့စိတ်ဓာတ်အခြေခံရှိရင်ကောင်းမြတ်တဲ့အတွေးတွေပဲတွေးဖြစ်တယ်ဗျာနော်လားမိစ္ဆာပဏိဟိတံစိတ်ဓာတ်နဲ့မှားယွင်းဖောက်ပြန်တဲ့စိတ်ဓာတ်အခြေခံရှိဒါအတ္တတမပဏိတိဟာမှားယွင်းဖောက်ပြန်တဲ့စိတ်ဓာတ်အခြေခံရှိရင်မှားယွင်းဖောက်ပြန်တဲ့အတွေးတွေပဲတွေးတယ်ဗျာနော်ဒါကြောင့်မလို့အဲ့ဒါတွေကဘာလဲဆိုတော့တမ္ပတ္တိဆက်အဲ့ဒီတမ္ပတ္တိဆက်တွေပြည့်စုံရင်ဦးဇင်းတို့ကယောနိတော်ဖြစ်တယ်ယောနိတော်အဖြစ်များတယ်တမ္မာပဏိဟိတအတ္တတမ္မာပဏိတိနော်တမ္မာပဏိဟိတဆိုကောင်းမြတ်တဲ့မွန်မြတ်တဲ့စိတ်တဲ့အခြေခံရှိရင်ကောင်းတာတွေပဲလုပ်ဖြစ်သွားတယ်ကောင်းတာတွေပဲတွေးဖြစ်သွားတယ်ကောင်းတာတွေပဲပြောဖြစ်သွားတယ်အဲ့ဒါယောနိတော်ဖြစ်ဖို့ကတမ္ပတ္တိ14ပါးကြီးပြောင်းပြန်အပြင်အတ္တဝရိတုပနေတ္တယနော်အဲ့ဒါဘာလဲဆိုတော့အတ္တဝရိတုပနေတ္တယနောက်ကဘာလဲဘာလဲအပ္ပတိရူပဒေသဝါဒမနေတဲ့အရက်တွေပေါ့နော်နောက်တစ်ခါဘာလဲဆိုရှေးကပြုဖို့ကောင်းဖို့အထူးကလည်းမရှိညက်အတ္တတမပဏိတိမရှိဘူးမိစ္ဆာပဏိဟိတစိတ်ဓာတ်မှားရင်ဖောက်ပြန်တဲ့ဗာလဲစိတ်ဓာတ်အခြေခံရှိတဲ့အတွက်အတွေးရလည်းဗာဖြစ်သွားတယ်မှားရင်ဖောက်ပြန်တဲ့မကောင်းတဲ့အတွေးအာယောနိတော်တွေပဲများအဲ့ဒါအပုဂ္ဂိုလ်ကဗာဖြစ်သွားမယ်ဆိုအာဟုတုဖြစ်သွားအပုဂ္ဂိုလ်မှာဗာဇောတွေဆိုလဲဆိုတော့အာဟုတုဇောတွေစောသွားတယ်အဲ့ဒါကဘုရားရဟနာကြရင်တော့အမြဲတမ်းယောနိတော်ရှိပြီးတော့ကရိယာဇောတွေစောသွားတာပေါ့ဗျာနောက်ကရိယာဇောတွေစောသွားအဲ့ဒါကတော့ဗာလဲဆိုတော့ဒါကတိက္ခပုရုဇဉ်ဆိုရင်ကုသိုလ်ဇောဘုရားရဟနာဆိုရင်ဗာလဲကရိယာဇောအာယောနိတော်ကတော့အကုသိုလ်ဇောတွေစောသွားပါလေနော်လားဘုဒ္ဓောပြီးဇောဖြစ်ရတဲ့နော်လားဖြစ်ခြင်းတလို့ဇောများဖြစ်ပါသလားအဘယ်အားလျော်စွာဖြစ်ပါသနည်းဆိုရင်ယောနိတော်အာယောနိတော်အားလျော်စွာပါလေဇောများဖြစ်ပါသည်တဲ့ဒီလိုဖြစ်ရဟောနောက်တစ်ခါပါလဲဆိုတော့တရားယုံဇောပြီးတော့ပါလာလေတရားယုံကြတော့တရားယုံဟာဖြစ်ခြင်းတလို့ဖြစ်လားဆိုတော့ဘာအားလျော်စွာဖြစ်လဲဆိုရင်ကာမဇောကာမတတ္တဝါကာမအာယုံသုံးချက်စုံတရားယုံဤအခွင့်ဒီဗာလဲလင်္ကာအဲ့လိုလားပုဂ္ဂိုလ်ကာမဇောကာမနှင့်ကာမအာယုံသုံးချက်စုံတရားယုံဤအခွင့်ဒီတရားယုံလဲကြကျင်တယ်လို့ကြသလားဆိုတော့မဟုတ်ဘူးတဲ့တရားယုံလဲဘာအားလျော်စွာကြလဲကာမဇောကာမတတ္တဝါကာမအာယုံအားလျော်စွာပါလေကြာချင်းဖြစ်ပါလေနော်ဒါအဲ့ဒီတရားယုံရဲ့အဓိပ္ပာယ်ကိုရေးပါဆိုရင်တရားယုံဟာပါလေဟိဇောပြီးတော့လာတဲ့အတွက်ကြောင့်မလို့ဇောနောက်သို့အစဉ်လိုက်တဲ့စိတ်ကိုဘာစိတ်လို့ခေါ်လဲတရားယုံစိတ်လို့ခေါ်ပါတယ်သူ့ဟာလေးနဲ့သူထောက်ပြီးတော့ဖြေယုံပဲဆက်ပြီးတော့ဖြေသွားယုံပဲဟာငါမကြက်ထားဘူးအဲ့ဒီဥစ္စာငါဘယ်လိုလုပ်ဖြေရမှန်းလည်းမသိတော့ဘူး
ကိစ္စမရှိဘူးတရားယုံကဘယ်သူရဲ့နောက်ကလိုက်လာတာအဲ့ဒါမှဇောနောက်သူအစင်လိုက်တတ်သောစိတ်ဖြစ်ပြီးတရားယုံစိတ်ဟုခေါ်ပါသည်ဟောပြေလိုက်အဲ့ဒါအဓိပ္ပာယ်ပဲဥပမာလေးထဲပါအောင်ဗျာဆိုတော့ဥပမာထဲတော့လည်းပါလေရေစံတို့ခုံမောင်းသွားသောသင်္ဘောနောက်သို့ရေအနှဲငယ်လိုက်သွားတဲ့ကဲ့သို့ဇောဤအာယုံတို့လိုက်သောစိတ်ကိုဘာစိတ်လို့ခေါ်တယ်တရားယုံစိတ်ကိုခေါ်ပါသည်ဒါလေးတွေဆက်ပြေလိုက်သူအဓိပ္ပာယ်ဖြစ်သွားရောဟာငါမကြက်ထားဘူးအဲ့ဒီဥစ္စာတရားယုံนี่ဘာတွေတော့မကြက်ထားဘူးဆိုငါဖြေလို့မဖြေတတ်တော့ဘူးဆိုဒီလိုမရှိနဲ့ဆက်ပြီးတော့ဖြေစာဆိုတာဘာလဲဆိုတော့အဆက်အရေးကြီးတာပဲเนาะအဲ့တော့ဇောနောက်မှာတရားယုံလာတဲ့အတွက်ဩဇောနောက်တို့အစင်လိုက်သောစိတ်ကိုတရားယုံစိတ်လို့ခေါ်ပါသည်ဥပမာဘာလဲအရှိန်နဲ့ဖောင်းမအရှိန်နဲ့မောင်းသွားတဲ့ရေစံတို့ခုံမောင်းသွားတဲ့သင်္ဘောနောက်ကိုရေအရင်ရက်ပန်းတည်တယ်အမသူစာထဲမှာတော့ရေအရင်ရက်ပန်းတာနားတာဦးဇင်းတို့ဒါကတော့ဟောရင်ပေါ့ဘုရားကအေယာရီမြစ်ကြောင်းထဲမှာရေတိမ်သွားတဲ့သင်္ဘောကြီးရှိတယ်ဗျဟောဒလက်ကြီးတွေနဲ့ခုတ်တာလေဦးဇင်းတို့ကတော့မန္တလေးနေခဲ့မင်းကုန်းနေခဲ့တဲ့ခါကျတော့အဲ့သင်္ဘောကြီးကိုနော်အဲ့သူကဘာလဲဆိုဟိုရင်းကြီးတွေလေဒလက်ကြီးတွေနဲ့အဲ့ဒါကလည်းဖြစ်သွားတာအဲ့ဒါကြီးနဲ့တခါတဲ့အရှိန်နဲ့ခုံမောင်းသွားရင်အကြီးတွေကနောက်ကလိုက်သွားနော်ပါနည်းနည်းပါသွားဒါသူ့ရဲ့အရှိန်ပဲဒါဝီထီရဲ့အရှိန်ပဲဝီထီမှာလည်းဝီထီကရက်ပြီးတော့တရားယုံပြီးဘာလာမလားဘဝင်လာဝီထီကနေဘဝင်ကိုပြောင်းမှလည်းပဲသူ့အရှိန်ရှိတယ်ဘဝင်ကနေဝီထီကိုအပြောင်းမှလည်းဘဝင်ရဲ့အရှိန်မှလည်းရှိတယ်ဘဝင်ရဲ့အရှိန်ရက်ပြီးဝီထီပြောင်းငံပြီးကြတော့လည်းပဲဘဝင်ကဘာလဲနှစ်ကြိမ်လှုပ်ပြီးမှပြရတယ်ဘာဥပမာနဲ့ပြေးလဲအရှိန်ဖြင့်ပြေးလာတော့ဘာလဲအေးလေဟုတ်တယ်အရှင်မြင့်ပြေးလာသောပုဂ္ဂိုလ်သည်ဘာလဲယတ္တယ၌ဘာလဲချက်ချင်းရိုက်မရပဲ2လမ်း3လမ်းလွန်မှရက်နိုင်တကဲ့သို့ဘဝင်2ကြိမ်ဖြစ်ပြီးမှဘာလဲဘဝင်2ကြိမ်ဖြစ်ရပါသည်တရားယုံဟာလည်းဘာလဲတရားယုံဘာလဲကြာပြီးဘဝင်ဘာလဲဆက်ဖြစ်ရ၌တရားယုံသည်ဘာလဲရေစံတို့ခုံမောင်းသွားသောသင်္ဘောနောက်သို့ရေအရင်ရက်ပန်းသည်ဘာလဲအနှဲငယ်အစဉ်လိုက်တကဲ့သို့ဇောဤနောက်သို့အစဉ်လိုက်သောစိတ်ကိုတရားယုံစိတ်ဟူ၍ခေါ်ပါသည်ဒါပေါ့ဗျာသူရှိရဇောရှိတာဟုတ်ရှိတဲ့လူနောက်ပဲလိုက်ရမလဲဘယ်နာသွားလိုက်ခြင်းသေးလို့သူရှိရဇောပဲရှိတာလေဟမ်ဇောနောက်ပဲလိုက်ရမှာပေါ့ဘယ်သူနောက်လိုက်ခြင်းသေးလဲသူရှိမှဇောပဲရှိတာရှိရနော်ရှိရရှိဇောကြီးပါလေအာယုံတို့အစင်လိုက်တော့ကြောင့်တရားယုံစိတ်လို့ခေါ်ပါတယ်ဒါလေးတွေကသူ့အရင်သူဆက်ပြီးဖြစ်မရဘူးလားတီကာကျော်လေတီကာကျော်ဆိုတာဘာကြက်မှလည်းမသိဘူးနော်ဒါဘာဒီပြမှလည်းမသိဘူးဘာကြက်မှလည်းမသိဘူးတီကာကျော်ကြီးကဘလူကြီးမှလည်းမသိဘူးပေါ့နော်အဲ့ဒါဘာလေးဖြစ်တယ်တီကာကျော်ဘလူကြီးမှသိပြီလားအဲ့ဒါတီကာကျော်ဘလူနေသလဲတီကာကျော်ရဲ့အရသာကိုတွေးရလားတီကာကျော်အရသာရှိတယ်နော်တီကာကျော်အရသာရှိပါတယ်အဲ့ဒါဘာလို့ခေါ်လဲဆိုတော့ဟုတ်တော်နောက်ဇောဖြစ်ရ၌နော်ဇောဖြစ်ပုံကိုဗာလဲလက်တပစ္စည်းရအပ်သောအကြောင်းအားဖြင့်ယောနိသောမနတိကာရနော်အာယောနိသောမနတိကာရဟူသောရအပ်သောအကြောင်းအားဖြင့်ဇောရရဗာလဲအသီးသီးဖြစ်ကြပါတယ်အာယောနိသောမနတိကာရနဲ့ဗာလဲနှလုံးသွင်းရင်အကုသိုလ်ဇောယောနိသောမနတိကာရနဲ့နှလုံးသွင်းရင်ကုသိုလ်ဇောဘုရားယနာရီမှာကရိယာဇောများဖြစ်ပါတယ်တဲ့နော်ဒါရတော့အကြောင်းအားလျော်သောဖြစ်ပါတယ်သူရအပ်တာကအာယောနိသောရတာလားယောနိသောရတာလားအဲ့ဒီရအပ်သောအကြောင်းအားလျော်စွာဇောတွေဖြစ်တာတရားယုံဖြစ်ပြန်တော့လေတရားယုံဟာဖြစ်ခြင်းတယ်လို့ပြောတာဆိုတော့မဟုတ်ဘူးပုဂ္ဂိုလ်ကာမဇောကာမနှင့်ကာမအာယုံသုံးချက်ဆိုတရားယုံဤအခွင့်ဒီဆိုတဲ့အတိုင်းကာမဇောကာမတရကာမအာယုံအားလျော်စွာဆိုယထာရာထိုက်တိအားလျော်စွာဖြစ်တယ်တရားယုံဆိုတာဘာကိုပြောတာလဲဆိုတော့ဇောနောက်သို့အစဉ်လိုက်သောစိတ်ကိုတရားယုံလို့ခေါ်တယ်ဥပမာလေးပြောပါဦးဒါလေးပါပဲနော်
ဒါလေးတွေကိုသူ့အတူထောက်ပြီးတော့เนาะဆက်ပြီးတော့ဖြေလိုက်ရင်ဒီကာကြော်ဖြစ်သွားတာပဲဗျာเนาะကဲဘယ်နဲ့လဲကိုကြီးရဲ့လားဟုတ်ပြီကာမဇောရတိရေပုံရင်များသောအားဖြင့်ပဂရိအခါဆိုရင်ဘယ်နှကြိမ်လဲ9ကြိမ်ရေနစ်တဲ့အခါတို့သစ်ပင်ပေါ်ကနေကြတဲ့အခါတို့မိမျောနေတဲ့အခါမှာဆိုရင်6ကြိမ်သို့မဟုတ်5ကြိမ်တေဂာနိအခါမှာဆိုရင်တော့တေချာပေါက်ဧကန္တ5ကြိမ်ဆိုတယ်တဲ့နော်ကာမဇောရတိအဲ့ဒါကိုရေပုံရေနလို့ပြောတယ်များသောအားဖြင့်တော့ဘယ်လောက်လဲ9ကြိမ်ဒီနေ့တဲ့အခါသစ်ပင်ဝါကြမိမျောနေတဲ့အခါမှာ6ကြိမ်သို့မဟုတ်5ကြိမ်ဒေဂာနိကတော့အမြဲတမ်းဘယ်လောက်ပဲလေ5ကြိမ်နော်ဒါတွေကမကပ်ပါဘူးဗျဟောလာပြီဗျာတဲ့အဲ့ဒီဝီထိပိုင်းမှာအရင်တော့ဦးဇင်းတို့မသိပဲခြံခြံပြစ်ခဲ့ပါတယ်မသိပဲခြံခြံပြစ်ခဲ့တဲ့အတွက်မေးလည်းမမေးဘူးစောင်းဝဲမှာတော့မမေးဘူးသို့တော့ဒီဥစ္စာပဋ္ဌာန်းမှာကြတော့ပါတယ်ဗျနော်ပဋ္ဌာန်းမှာကြတော့ဦးဇင်းတို့ကုရိဇာတာပစ္စည်းတို့ဘာလို့မလဲမန္တာယုကအမန္တာယုကမျက်စိမာယုကဖြစ်၍ဒီဒဘဝင်တစ်ချက်အလွန်တွင်ဘာလဲနော်လားဥပပြိုင်သောဘာညာတွေနဲ့ဆိုရမလားမန္တာယုကအမန္တာယုကမျက်စိမာယုကသုံးပါးတွင်မျက်စိမာယုကဖြစ်၍အတိဒဘဝင်ဘာလဲအတိဒဘဝင်နဲ့ဥပပြိုင်သောနော်အဲ့ဒါသက္ခုပဒါရဒီနော်ဒီလိုပဋ္ဌာန်းမှာတော့ဒီလိုတွေဆိုတယ်ဗျအဲ့ဒါဘာလို့ဆိုတာလဲတဲ့နော်အဲ့ဒီမှာဒီဝိသီစိတ်တွေကိုတဲ့ကဲအဓိပ္ပာယ်လေးအရင်သွားမယ်ဆိုလို့ရှိရင်တဲ့အဓိပ္ပာယ်လေးကတော့ဒါရှိရဲ့အဲ့ဒီမှာဘာဒီမန္တာယုကအမန္တာယုကမျက်စိမာယုကနော်ဗာလဲမန္တာယုကအမန္တာယုကမျက်စိမာယုကအဲ့ဒီမှာဒီဥစ္စာဘာယူပြောခြင်းလို့လဲလို့ဆိုလို့ရှိရင်ဦးဇင်းဒီစာလေးနည်းနည်းပြင်စဝိညာဏဓာတ်ဤမိယာပုရိဇာတနေတယပစ္စည်းတတ်သောပတာရယုတ်ကိုကွဲပြားသိစိတ်သောငါအာယုက၃ပါးကိုရွေးချယ်ခြင်းတဲ့ပြင်စဝိညာဉ်ဆိုတော့ဝီထီထဲမှာဦးဇင်းတော့အတိဒဝင်ငါဆလနာဝင်ဝိပစ္စေရာပြင်စရာဝိဇ္ဇံအဲ့ဒါပြီးတော့မှသက္ကုတ္တရခဏဇေဝကာယကိုပြင်စဝိညာဉ်လို့ပေါင်းတာနော်ပြင်စဝိညာဉ်လို့ပေါင်းတာပြင်စဝိညာဉ်ဤမိယာပြင်စဝိညာဉ်စိတ်ဆိုတော့သက္ကုဝိညာဉ်စိတ်လည်းဖြစ်မယ်သောတာဝိညာဉ်စိတ်လည်းဖြစ်မယ်ကာဏဇေဝကာယတစ်ခုခုဖြစ်မှာပေါ့ဗျာနော်ပြင်စဝိညာဉ်လို့ပေါင်းထားလိုက်တယ်ပြင်စဝိညာဉ်စိတ်ဆိုတော့ပြင်စဝိညာဉ်စိတ်ဟာဘယ်ပတာရယုတ်ကိုမှီပြီးတော့သူရှိမှာပတာရနဲ့အာယုံတွေ့တယ်ပတာရနဲ့အာယုံနဲ့ရှိမှာဘာဖြစ်လဲတိုက်ဆိုင်အဲ့လိုတိုက်ဆိုင်တဲ့အခါမှာဟာဒီပြင်စဝိညာဏတ္တဟာဘယ်ပတာရယုတ်ကိုမှီပြီးတော့များဖြစ်ပေါ်လာပါသလဲလို့เนาะအဲ့ဒါဆန်းစစ်တာဆန်းစစ်တဲ့အခါကျတော့ပြင်စဝိညာဏတ္တဤမိယပုရိဇာတနေတယပစ္စည်းတတ်သောပတာရယုတ်ကိုကွဲပြားသိစိတ်သောငါအာယုက၃ပါးကိုဗာလဲရွေးချယ်ရပါတယ်ပြင်စဝိညာဉ်ရှိရုပ်တတန်တစ်ခုအတွင်းမှာရုပ်ဤထိခဏရုပ်ဟာထီခိုက်မှာပဲသူကဗာလဲကျေစုပြုမှုကိစ္စတွေကိုလုပ်ပါတယ်အားရှိတာလဲဘယ်ခိုက်မှာပဲအားရှိထီခိုက်မှာပဲအားရှိတဲ့အတွက်ထီခိုက်မှာပဲအလုပ်လုပ်တယ်ဟုတ်ပြီနော်ရုပ်ဟာဘယ်အချိန်မှာအားရှိဖြစ်ပေါ်လဲထီခိုက်မှာအားရှိဖြစ်ပေါ်တယ်ဆိုတဲ့အခါကျတော့သူလည်းထီခိုက်ဖြစ်မယ်ကြံတဲ့သူရှိရသူ့ကိုကျေစုပြုမယ်ရုပ်တရားလည်းဗာလဲထီခိုက်ဖြစ်ရမယ်နော်ထီခိုက်ဖြစ်ရမယ်အဲ့လိုထီခိုက်ဖြစ်မှဗာလဲဆိုတော့ကျေစုပြုမှုကိစ္စကိုဆောင်ရွက်ကြမယ်သူလည်းတည်တဲ့အခိုက်ကိုလည်းတည်တဲ့အခိုက်ဒီလိုရှိမှသာဗာလဲကျေစုပြုလို့ရတယ်နော်အဲ့ဒါဗာလဲဆိုတော့ထားပါတော့ဗျာဌာနတစ်ခုမှာကိုယ့်ရဲ့အမျိုးကအရာရှိကြီးရှိတယ်နော်ဌာနတစ်ခုမှာကိုကလည်းအဲ့ရုံးမှာအလုပ်ဝင်တယ်ကိုလည်းဒီရုံးမှာဗာလဲအလုပ်ဝင်လျက်ရှိတယ်သူကလည်းဒီရုံးမှာဗာလဲအရာရှိဖြစ်တယ်ယာရုဌာနန္တရတွေလည်းအဆင့်တွေလည်းသူကတိုးပေးနိုင်တဲ့ဗာလဲပါဝါရှိတယ်သူလည်းထီဖြစ်တည်နေတယ်ခုနဗာလဲဝန်ထမ်းငယ်လေးကလည်းထီဖြစ်တီးနေတယ်ဆိုရင်
tu yaru tu bên này là mà tu bên này là Giêsu piu lu ya la me ya la tu thi khai me shi do na yu twa ma ha uli lop ba ba yi lop ba ba le ho nga shi do ro me ma la wu nga thi phit ti ni do ro me ba ma ma pyo be ne aku ma so do ma ya ro wuဟုတ်သလားအဲ့လိုပေါ့ဗျာသူလည်းထီဖြစ်တည်နေဟိုကလည်းထီဖြစ်တည်နေအဲ့တော့ဒီရုပ်တည်နေမှာလည်းရုပ်တရားလည်းပဲထီဖြစ်တည်နေသူလည်းထီဖြစ်ရှိနေမှာလည်းယေရှုပြုလို့ရတာပေါ့နော်ကဲကောင်းပြီဒါဆိုရင်ပြင်စဝိညာဉ်ရှိရုပ်သက်တန်တစ်ခုအတွင်းမှာရှိတဲ့ရုပ်ထိခဏ49ချက်ဘောင်အတွင်းမှာသာပြင်စဝိညာဏဓာတ်တို့ကမိမမီယုံမားစရာရှိမနာယုကဆိုင်စီစီချင်းဖြစ်ပါသည်၎င်း49ချက်မှာရှင်းတော့ပတာရတဲ့ဒီပြင်စဝိညာဉ်စိဖြစ်ပေါ်သောအခါထီဖြစ်မတင်ရှားတော့မစစ်စစ်တော့ဘာဒါထားလိုက်အောင်ဒီအခုကအကျမ်းမြင့်ဖတ်လိုက်တယ်နောက်တစ်ခေါက်ပြန်ဖတ်မယ်တဲ့ရှေ့ရဇရာကိုကြည့်ပြီးတော့မှသူ့ကိုနောက်တစ်ခေါက်ပြန်ဖတ်ကြမယ်လေတဲ့နော်လားပတာရကိုရွေးချယ်တဲ့နေရာမှာတော့ဒီဇရာလေးကိုနည်းနည်းလေးကြည့်မယ်ပေါ့နော်ဦးဇင်းတို့အတိဒဘုံဘာလဲဆိုတော့ဝတိဝိထိမှာအတိဒဘုံဘုံငါဆလနာဘုံဥပိစေရာပြင်စရဝိသပြင်စဝိညာဉ်ပြင်စဝိညာဉ်ကိုဦးဇင်းတို့က point down လုပ်ပြီးတော့သူကနေစကားပြောမှာဗျနော်ဘယ်ကလဲပြင်စဝိညာဉ်ကိုဦးဇင်းတို့က point down လုပ်တာသူ့ကိုနော်အဲ့ဒါသူကနေစကားပြောမှာပြင်စဝိညာဉ်တံပရိဆိုင်တန်တေရနာဟောတော့ဇော9ချိန်တရားယုံကဘာလဲ2ချိန်ဇော9ကရာကောက်ဖြစ်နေတယ်နော်အဲ့ဒါဇော9ချိန်တရား2ချိန်ဘဝင်ပေါ့နော်ဒီလိုသွားအဲ့တော့အတိဒဝင်ရဆိုင်တရားယုံမှာ18ချက်ပြည့်ပါတယ်ဗျနော်အဲ့ဒါဘယ်မှာ18ချက်ပြည့်သွားလဲတရားယုံမှာ18ချက်ပြည့်တယ်ဒါသိပြီးသားအခုပြင်စဝိညာဉ်ကနေဦးဇင်းတို့ကပြင်စဝိညာဉ်ရဲ့မိယာပတာရကိုဦးဇင်းတို့သိကျင်လို့ဆိုပြီးတော့ဒါသေးချာဂယုဆိုင်ပြီးနားထောင်အောင်ပါဗျာနော်ဒါသေးချာဘာလို့ဒီဥစ္စာမရှင်းကြတော်တော်များများမရှင်းကြဘူးရှင်းလေရှုပ်လေလည်းဖြစ်နေတယ်နော်အဲ့တော့ပြင်စဝိညာဉ်ကို point down လုပ်တာပြင်စဝိညာဉ်ရဲ့ရှိကိုဦးဇင်းတို့ကြည့်မယ်ပြင်စဝိညာဉ်ရဲ့ရှိမှာလက်ချိုးတာပြင်စဒွါရဝဇ္ဇံရှိတယ်ဘာရှိလဲသူရှိမှာဘယ်လိုရှိလဲဝင်ကုပစ္စေဒသူရှိမှာဘယ်လိုရှိလဲလက်ဘဏ္ဍချောင်းချိုးပြီးပြီလဲ3ချောင်းချိုးပြီးသွားပြီသူရှိမှာဘယ်လိုရှိလဲအတိဒဝင်ဆိုတော့ဘဏ္ဍချောင်းရှိသွားပြီ4ချောင်းစိတ်တက္ကန4ချက်ရသွားစိတ်တက္ကန18ချက်ပြည့်အောင်သူရှိမှာတွက်မယ်ဆိုရင်နောက်ထပ်ရှေ့ရဘဝင်ဘယ်နှချက်ယူရမလဲ73ချက်ယူရမယ်ဟုတ်ပြီနော်ယူထားပုံလေးကိုကြည့်ရဒီတိုင်းလျှောက်ကြည့်လို့ဘာမှမသိဘူးနော်အဲ့ဒါပြင်စရတာဝိဇံဘဝင်ကဆက်လက်ဘဝင်ကုပစ္စေရာဘဝင်ကဆက်လက်နာအတိဒဝင်ဆိုတဲ့အခါကျတော့ဘယ်နှစိတ်တက္ကနဘယ်နှချက်ရပါပြီလဲ4ချက်ရသွားပြီ4ချက်ဆိုတော့ရှေ့မှာစိတ်တက္ကန18ချက်ဟာနောက်စိတ်ကိုဗာလေကျေးဇူးပြုတယ်ရုပ်ဟာစိတ်တက္ကနဘယ်နှချက်နေပြီးတော့ဗာလေနောက်စိတ်ကိုကျေးဇူးပြုလဲဆိုရင်18ချက်နေပြီးတော့မှနောက်စိတ်ကိုကျေးဇူးပြုတယ်အဲဒါကြောင့်မလို့ဦးဇင်းတို့18ချက်ရှိအောင်ရှေ့ကိုရည်လိုက်တာပြင်စဝိညာဉ်ကိုကျေးဇူးပြုမဲ့ပတာရယုတ်ပတာရယုတ်ဟာစိတ်တက္ကနပေါင်းဘယ်လောက်ရှိမလဲ18ချက်ရှိနောက်18ချက်အတွင်းမှာရှိ18ချက်အတွင်းရှိတဲ့ပတာရယုတ်ဒီဟာပြင်စဝိညာဉ်ကိုကျေးဇူးပြုလို့ရမယ်ဟုတ်ပြီနော်အဲ့ဒါဆိုတော့ဦးဇင်းတို့ကပြင်စဒွါရဝိဇ္ဇံရဲ့ဘဝင်ကုပစ္စေရာရဲ့ဘဝင်ကဆလနာရဲ့အတိဒဘဝင်ရဲ့ဆိုတော့စိတ်တက္ကနဘယ်နှချက်ရတာ4ချက်18ချက်ပြည့်အောင်ရှေ့ကဘဝင်ဘယ်နှချက်ထက်73ချက်ထည့်လိုက်တော့စိတ်တက္ကန18ချက်ရအဲ့18ချက်ဒီပြင်စဝိညာဉ်ကိုကျေးဇူးပြုလိုက်မယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ယုတ်ဒီ18ချက်တီမှသာလျင်နောက်စိတ်ကိုဗာလဲကျေးဇူးပြုမှုကိစ္စပစ္စဇာရစသောဗာလဲပစ္စည်းနဲ့ကျေးဇူးပြုတဲ့ကိစ္စဖြစ်ပြပေါက်ပြန်မှုကိစ္စတွေကိုဗာလဲကြီးစည်းအောင်ဆောင်ရွက်နိုင်တယ်ဒါကြောင့်မလို့18ချက်ကြီးလိုက်တော့ဘဝင်ဘယ်နှချက်ဖြစ်သွားလဲ73ချက်အဲ့ဒီ73ချက်ထဲမှာလည်းပဲတဲ့သူကဗာလဲဆိုတော့ဦးဇင်းတို့ပြင်စဝိညာဉ်ဥပတ်ဖြစ်ပြီလို့ထားလိုက်ပါတော့ဗျာတဲ့နော်ပြင်စဝိညာဉ်ရဲ့စိတ်ဥပတ်ဖြစ်ပြီလို့ထားလိုက်လို့ရှိရင်ပြင်စဝိညာဉ်ရဲ့ရှေ့မှာဦးဇင်းတို့ကရုပ်သက်တန်တစ်ခုယူလိုက်တယ်ရုပ်သက်တန်တစ်ခုယူလိုက်တော့73ကနေပြီးတော့ဦးဇင်းတို့ကထီအခိုက်ဆိုတော့ထီအခိုက်ဆိုတဲ့အခါကျတော့73ချက်ထဲမှာဥပတ်ထီပင်လို့3ချက်ရှိတဲ့ထဲက
ဥပတ်နဲ့ပါလဲဆိုတော့ဦးဇင်းတို့ဟိုတင်းကိုမယူတော့ဘူးဥပတ်နဲ့ပင်ဥပတ်နဲ့ထီနဲ့ကိုမယူတော့သူ့ရဲ့ရှေ့မှာပါလဲဆိုတော့လောလောဆယ်ပါဖြစ်နေလဲဆိုတော့ကက်ရဲ့ဖြစ်နေတဲ့46ချက်ကိုပဲယူရအဲ့ဒါထီခိုက်ကိုသူ့ရဲ့ရှေ့မှာကတ်နေတဲ့ဥစ္စာကိုမှ तू ကပါလဲဆိုတော့ကျေစုပြုလို့ရမှာဖြစ်တော့သူရှေ့ကကတ်နေသော46ချက်ကိုပြန်ရည်တဲ့အခါကျတော့အစဆုံး2ချက်ကိုလျှော့လိုက်တယ်။ဘာလဲအစဆုံး2ချက်ကိုလျှော့လိုက်တော့49ချက်အဲ့ဒါကိုထီအခိုက်လို့ဦးဇင်းတို့ကဘာလဲဆိုတော့ဟိုမဲ့တုန်းကသမတ်တာကအစဆုံးချက်ရဲ့ဘာလဲဆိုတော့ဥပတ်ကယုတ်ဥပတ်နောက်ဆုံးဥစ္စာကဘာလဲရုပ်ရဲ့ဘာလဲဆိုတော့ဘင်းအလဲ49ချက်လို့ဒီလိုယူတာ哦နော်ဒါပေမဲ့ဒီကကက်ရဲ့ရှိတဲ့ဥစ္စာကသူ့ကိုကျေစုပြုမှာဆိုတော့ကက်ရဲ့ရှိတဲ့49ချက်ကိုပဲဘာလို့ယူလိုက်လဲဆိုတော့ထီအခိုက်လို့ယူလိုက်အဲ့တော့အစနှစ်ချက်ဖယ်လိုက်တယ်ပေါ့ဗျာအစနှစ်ချက်ဟာသူ့ကိုဘာလဲဆိုတော့ကျေစုမပြုနိုင်ဘူးဒါကြောင့်မလို့စိတ်တခဏအနေနဲ့ပြောရင်တော့18ချက်ခဏငယ်အနေနဲ့ပြောရင်တော့ဘာလဲ49ချက်နော်49ချက်အဲ့တော့အဲ့49ချက်ထဲမှာလည်းပဲတဲ့ပြင်စဝိညာဉ်ဖြစ်ဖို့တကယ်ကျေးဇူးပြုတဲ့ပတာရယုတ်ဟာဘယ်ယုတ်လဲလို့အဲ့49ချက်ထဲမှာတစ်ခါရှာမယ်ဟုတ်ပြီနော်ဒီ49ချက်ထဲမှာရှာတဲ့အခါကျတော့လွယ်လွယ်လေးပါပဲအတ္တဘုံရဲ့ဥပတ်ကိုဦးဇင်းနေယူလိုက်မယ်အတ္တဘုံရဲ့ဘာကိုယူလိုက်မလဲအတ္တဘုံမှာဥပတ်ရဲ့ထီရဲ့ဘင်ရဲ့ရှိတယ်ဆိုအတ္တဘုံရဲ့ဥပတ်ကိုယူလိုက်တဲ့အခါမှာအတ္တဘုံရဲ့ဘုံဝင်ကဥပတ်ကနေပြီးတော့ဒုတိယတရားယုံရဲ့ဘင်ထိအောင်အများနဲ့သွားလိုက်ဟိုဒီနော်အဲ့ဒီကိုသွားလိုက်တဲ့အခါမှာဦးဇင်းတို့ဘယ်ရောက်သွားသလဲဆိုတော့အဲ့ဒီမှာအတ္တဘုံရဲ့ဘယ်မှာလဲဥပတ်လေးကကဲဥပတ်လေးကနေပြီးတော့သွားလိုက်တဲ့အခါကျတော့ဘယ်မှာ18ချက်ပြည့်သွားလဲဆိုရင်ဒီကိုသွားပြီးတော့ဒီရောက်သွားတဲ့အခါကျတော့ဒုတိယတရားယုံရဲ့ဘင်မှာ18ချက်ပြည့်သွားဒါကွတ္တိကြဒုတိယအတ္တဘုံရဲ့ဥပတ်ကနေစပြီးတော့ဒုတိယတရားယုံရဲ့ဘင်မှာ18ချက်ဗာလဲကွတ္တိသွားကြတယ်အဲ့ဒီကွတ္တိသွားကြတာကိုတော့မစ္စည်းမာယုကပတာရလို့ခေါ်တယ်နော်ဗာလဲအတ္တဘုံရဲ့ဥပတ်အတ္တဘုံရဲ့ဥပတ်ကနေပြီးစရည်လိုက်ရင်ဒုတိယတရားယုံရဲ့ဘင်မှာ18ချက်ကွတ္တိသွားကြတဲ့အတွက်ကြောင့်မလို့သူ့ကိုမစ္စည်းမာယုကပတာရအဲ့ဒီမစ္စည်းမာယုကပတာရကသာလျှင်ပြင်စဝိညာဉ်ကိုဗာလဲကောင်းကောင်းကျေစုပြုနိုင်တယ်အဲ့ဒီပတာရကိုဗာလဲမှီရတယ်ဟုတ်ပြီနော်အတ္တဘုံရဲ့ဗာလဲဥပတ်အတ္တဘုံရဲ့ဥပတ်ကနေစရည်လိုက်ရင်ဒုတိယတရားယုံရဲ့ဘင်မှာဘာသွားဖြစ်လဲ18ချက်သွားဖြစ်တယ်ဟုတ်ပြီနော်ပြန်ကြည့်မယ်ဗျာအတ္တဘုံရဲ့ဗာလဲဥပတ်လေးကနေစပြီးတော့သွားလိုက်မယ်ဆိုတော့ဒုတိယတရားယုံရဲ့ဘယ်ရောက်သွားလဲဘင်18ချက်ကွတ္တိသွားကြပါအဲ့လိုကွတ္တိသွားကြတဲ့ပတာရကိုဘာလို့ခေါ်လဲဆိုတော့မစ္စည်းမာယုကပတာရသူဘယ်မှာသွားချုပ်လဲဒုတိယတရားယုံရဲ့ဘင်မှာမစ္စည်းမာယုကပတာရသွားချုပ်တယ်ရုပ်သက်လည်းအတိအဲ့လိုသွားချုပ်တဲ့အတွက်သူ့ကိုမစ္စည်းမာယုကပတာရခေါ်တယ်အဲ့ဒီပတာရကိုမှီပြီးတော့ပြင်စဝိညာဉ်ဖြစ်ရတယ်နော်နောက်တစ်ခုသူ့ရဲ့ရှေ့ကိုကြည့်မယ်အတ္တဘုံရဲ့ဥပတ်ရဲ့ရှေ့ကိုကြည့်မယ်ဥပတ်ရဲ့ရှေ့ကိုကြည့်တဲ့အခါကျတော့ဘဝင်ဘယ်နှချက်လဲ73ချက်ဘဝင်73ချက်မှာ73 3လီ39ရှိမယ်သို့တော့အစ2ချက်ကိုဖယ်ထားတယ်ဥပတ်နဲ့ထီကိုဖီထားဘာနဲ့ဘာပဲယူထားလဲဘင်ပဲ73ချက်မြောက်ရဲ့ဘင်ကနေစတော့73 3လီ39မှာ2ခုနှုတ်လိုက်တယ်ပေါ့ဗျာဟုတ်နော်33ခုမြောက်ဘဝင်ရဲ့ဗာလဲဥပတ်နဲ့စောင်းထဲဥစ္စာမပြည့်စုံဘူးပေါ့ဗျာစောင်းထဲကနည်းနည်းမပြည့်စုံလို့ဆိုဒီဥစ္စာပြည့်စုံအောင်နည်းနည်းရေးတာဟုတ်လား73ချက်ဘဝင်73ချက်စိတ်တခဏ73ချက်ခဏငယ်အနေနဲ့ဆိုရင်ဘယ်လောက်လဲ39ချက်ပဲရှိ
73 လီ39မှာပါလေအစနှစ်ချက်ဖယ်ထားစကုံ3ခုမြောက်ဘဝင်ရဲ့ဥပတ်နဲ့ထီကိုဖယ်ထားလိုက်တော့ဘယ်နှချက်ပဲရှိတယ်39ချက်39ချက်တော့ပတာရကလည်းပဲ18ချက်ထဲမှာအဝင်ပါပဲသို့တော့သူတို့ကိုကြည့်တဲ့အခါမှာဒီ73ချက်ဘဝင်73ချက်ခဏငယ်ဘယ်လောက်လဲ39ချက်39ချက်တော့ပတာရတွေဟာဗာလေ39ချက်တော့ပတာရတွေဟာတဲ့เนาะဒီမဲ့ကြည့်မယ်ဗျာတဲ့เนาะဒါတွေကဘာလဲဆိုတော့ဘယ်မှာလာပြီးတော့သူတို့ကချုပ်ကြလဲဆိုတော့ဒုတိယတရားယုံရဲ့ရှေ့မှာလာချုပ်တယ်ဒုတိယတရားယုံရဲ့ဘာလဲထီကနေစပြီးရှေ့မှာလာချုပ်တယ်တရားယုံဒုတိယတရားယုံရဲ့ဘင်တိုင်းအောင်မသွားဘူးเนาะဘာလဲဆိုတော့ဒုတိယတရားယုံရဲ့ထီရဲ့ရှေ့မှာပဲလာချုပ်ကြတော့သူတို့ဟာဘာလဲဆိုတော့ခုနတုန်းကဘာလဲဆိုတော့ဒုတိယတရားယုံရဲ့ဘေးမှာချုပ်သောအသက်ထက်တူသောအသက်ရှိတယ်နော်ဒါဒုတိယတရားရဲ့မျက်စိမှာယုကပတာရထက်ဘာလဲတူသောအသက်ရှိတယ်အသက်တူနေဆိုတဲ့အခါကျတော့သူ့မိရတာလည်းအာမရှိသူ့မိရတာလည်းဘာလဲအာမရှိတဲ့သဘောပဲဗျာနော်ဒါသူကဘာလဲဆိုတော့ဒုတိယတရားယုံမတိုင်ခင်18ချက်မပြည့်ခင်ဘာဖြစ်နေချုပ်စောစောစီးစီးချုပ်သွားတယ်ဆိုတဲ့အခါကျတော့နော်အဲ့ဒါသူ့ကိုမိရတာလည်းအာမရှိတော့သူ့ကိုဘာလို့ခေါ်လဲမန္ဒာယုကပတာရဟုတ်ပြီနော်ဒုတိယတရားဘေးမချုပ်ခင်ဘာလဲချုပ်သွားတဲ့အတွက်ကြောင့်မလို့ကြိုပြီးချုပ်သွားတဲ့အတွက်ကြောင့်မလို့သူ့ကိုဘာလဲမန္ဒာယုကပတာရအဲ့ဒီ39ချက်ဟာဘာလဲမန္ဒာယုကပတာရဖြစ်ပါတယ်ဟောနောက်တစ်ခါဘာလဲဒါရှေ့ပိုင်းကအတိတဘဝင်ရေထီရနေပြီးတော့တခါကြည့်အောင်ထီရနေပြီးတော့ဘယ်ထီလဲပြင်စဒွာရာဝိဇ္ဇံထီဘယ်လောက်လဲကြည့်အောင်ပြင်စဒွာရာဝိဇ္ဇံတစ်ချက်ဘဝင်ကုပစ္စေတာတစ်ချက်ဘဝင်ကဆလနာတစ်ချက်သုံးချက်ကတော့အပြည့်33လီပါလဲ9အတိတဘဝင်ကတော့ဘယ်လိုပဲရလဲဆိုတော့အတိတဘဝင်ကတော့ပင်ရေထီရေနှစ်ချက်ရတယ်ဆိုတော့ဘယ်လောက်လဲ17ချက်အဲ့ဒီ17ချက်ကြတော့ကြည်စမ်းပါတဲ့ဘယ်ကနေဘယ်ကိုရောက်သွားလဲဆိုတော့ဒီ17ချက်ကတော့သွားသူ့အသက်တိုင်းသွားတဲ့အခါကျတော့ तू ကဒုတိယတရားယုံရဲ့ဘင်ရဲ့နောက်ကြမှ तू ကဘာလဲဆိုတော့ချုပ်တယ်တဲ့ဘယ်ကြမှသွားချုပ်လဲဆိုတော့ဒုတိယတရားယုံဘင်ကနေလွန်ပြီးအသက်ကျော်သွားမှချုပ်တဲ့အတွက်သူ့ကိုတော့မန္တအာနေသောပတာရမဟုတ်ပဲနဲ့အာကြီးသောပတာရလို့သူ့ကိုခေါ်ရတယ်အမန္တာယိကနော်ဗာလဲအာကြီးသောပတာရအဲ့တော့အာနေတဲ့ပတာရကိုလည်းသူဗာလဲမမီဘူးအာကြီးတဲ့ပတာရကိုလည်းသူမမီဘူးဘယ်ဥစ္စာကိုအလေလက်ကွက်တိကြတဲ့ပတာရဘယ်သူပဲလဲအတိဒဘဝင်ရဲ့ဥပတ်ပဲအဲ့ဒီမေဇိမာယုကပတာရဆိုတာအဲ့ဒါပဲမေဇိမာယုကပတာရဆိုတာဘယ်သူပဲလဲဆိုတော့အတိဒဘဝင်ရဲ့ဥပတ်ပဲဟုတ်နော်မေဇိမာယုကပတာရဆိုတာဘယ်ပတာရလဲအတိဒဘဝင်ရဲ့ဥပတ်သူရှိရ38ချက်ကလည်းဒုတိယတရားယုံရဲ့ဘေးမတိုင်ခင်မှာလဲချုပ်သွားတဲ့အတွက်အာနေသောအသက်ရှိအာနေသောအသက်ရှိတဲ့အတွက်သူ့ကိုဘာလို့ခေါ်လဲဆိုတော့မန္တာယုကပတာရတိဒဘုံရဲ့ထီကနေစပြီးပြင်စတရဝဇန်ထိ17ချက်ကြတော့17ချက်သောပတာရကြတော့ဒုတိယတရားယုံချုပ်တာတော့မှသူကမချုပ်သေးပဲကြော်လွန်သွားတဲ့ပတာရအမန္တာယုကအာမနေဟုအာကြီးတဲ့ပတာရအဲ့တော့အာကြီးသည်လည်းမဟုတ်အာနေသည်လည်းမဟုတ်အလယ်လက်ဖြစ်သောပတာရကိုမြင်ရမယ်ဆိုတော့အလယ်လက်ဖြစ်တဲ့မန္တာယုကမစ္စည်းမာယုကပတာရဆိုတာဘာလို့လဲဥပါအတိဒဘုံရဲ့ဥပါဟုတ်လားအဲ့တော့ဘာဖြစ်သွားလဲအတိဒဘုံရဲ့ဗာလဲဥပါအတိဒဘုံရဲ့ဥပါတိဘာပတာရလဲမစ္စည်းမာယုကပတာရဟုတ်ပြီလားအဲ့တော့ဦးဇင်းတို့ကပတာရ3မျိုးလို့ပြောလို့ရှိရင်စာမျက်နှာ185မှာကြည့်ပါနော်စာမျက်နှာ185မှာကြည့်ပါဘာတွေ့ရမလဲဆိုတော့ပတာရ3မျိုးပါလဲရွေးချယ်ပုံတဲ့
ဟုတ်နော်စာမျက်နှာဘယ်လောက်လဲမန္တယုကပဒါရဖတ်ကြည့်လိုက်စမ်းပါအာယုံ၅ပါးအောက်ပါလေတိုးသောနေသောအသက်ရှိသောပဒါရအမန္တယုကပဒါရအာယုံနဲ့ပဒါရတိုက်ဆိုင်ပါတယ်ဆိုတဲ့အခါကျတော့အာယုံကဘယ်မှာချုပ်သွားပြီလဲဆိုတော့ဒုတိယတရားယုံရဲ့ဘင်မှာချုပ်နော်အာယုံကဘယ်မှာချုပ်လဲဒုတိယတရားယုံရဲ့ဘင်မှာချုပ်တယ်ပဒါရကမတိုင်ခင်ချုပ်တဲ့ပဒါရကျော်သွားတဲ့ပဒါရကွက်တိချုပ်တဲ့ပဒါရဆိုဘယ်ဒီကကွက်တိချုပ်လဲဆိုမျက်စိမှာယုကပဒါရကကွက်တိချုပ်တယ်မျက်စိမှာယုကပဒါရဆိုတာဘယ်သူလဲအတိဒဘုံရဲ့ဗာလဲဥပဒါလေးသိရင်သူရှိနောက်ကသူရှိက30ထိခဏ49ချက်မှာသူရှိက30နောက်က17နည်းနည်းမှတ်မိလဲမှတ်မိရမယ်သဘောလဲပါရမယ်ပေါ့နော်အဲ့ဒါသဘောလဲဟောတယ်ပြပြန်ဖတ်ပါအောင်ဟိမန္တယုကပဒါရဆိုတာဘာလဲပဒါရနဲ့အာယုံထိခိုက်တဲ့နေရာမှာပဒါရဒီဒုတိယတရားယုံရဲ့အာယုံဒီဒုတိယတရားယုံရဲ့ဘင်မှာချုပ်တယ်အာယုံဒီဘယ်မှာချုပ်လဲဒုတိယတရားယုံရဲ့ဘင်မှာချုပ်သူနဲ့ဗျိုင်းတူချုပ်တဲ့ပဒါရကဘာတူလဲမျက်စိမှာယုကပဒါရဘာတူလဲပတိဒဝင်ရဲ့ဥပပတိဒဝင်ရဲ့ဥပရဲ့ရှေ့က38ချက်သောပဒါရတွေကအာယုံ၅ပါးအာယုံ၅ပါးအောက်တူသောနေသောအသက်ရှိသောပဒါရတိဒဘုံရဲ့ထီကနေစပြီးပြင်စရတဝဇံထီပဒါရ17ချက်ကတော့အမန္တာယုကဘာလို့အမန္တာယုကခေါ်လဲအာယုံ၅ပါးတဲ့ရှည်သောများသောအသက်ရှိသောပဒါရအာယုံ၅ပါးဘယ်မှာချုပ်ဒုတိယတရားယုံရဲ့ဘင်မှာချုပ်တယ်ဟုတ်ပြီနော်တိုက်ဆိုင်လိုက်တာပဒါရတွေကတော့ကျေးဇူးပြုမဲ့ပဒါရတွေကဘယ်လောက်လဲခဏငယ်40နဲ့9ချက်ရှိတယ်နောက်ထီအဖြစ်ယူရမှာ49ချက်ရှိတဲ့ခါကျတော့အစနှစ်ခုဖယ်လိုက်ပါတယ်အနီးကပ်ဆုံးပါလေအနီးကပ်ဆုံး49ချက်ကိုယူလိုက်တာပေါ့နော်အနီးကပ်ဆုံး49ချက်ထဲမှာပထမ38ချက်ဒီမန္တယုကအတိဒဝင်ရဲ့ဥပတ္တိမျက်စိမှာယုကပဒါရသူနောက်က17ချက်ဒီဘာလို့အမန္တယုကပဒါရလို့ခေါ်တာလဲရှည်သောများအာယုံ၅ပါးတည်းရှည်သောများသောအသက်ရှိသောပဒါရဖြစ်လို့เนาะအမန္တယုကခေါ်တယ်ကဲဒါတော့ဒါလေးတော့နည်းနည်းလေးမှတ်မိပြီလားမှတ်မိပြီဆိုရင်ရှေ့နည်းနည်းသွားမယ်ဒီဥစ္စာတော်တော်ကိုလှုပ်ထားရတယ်နော်ကူးမယ်လားကူးပါအဲ့တော့ဦးဇင်းတို့ဒီမှာကြည့်တော့မယ်တစ်ခေါက်ဖတ်မယ်အတိဒဘုံဤဥပခဏ၌ဖြစ်သောပဒါရယုတစ်ခုသည်ဒုတိယတရားယုံဘင်နှင့်ပြိုင်၍ချုပ်သည်ဖြင့်အာယုံ၅ပါးနှင့်အသက်တူများသောကြောင့်ယေတိမာယုကပဒါရမိနံပါတ်2ဝိရှိစေတကနာတို့၌ဖြစ်ကုန်သောဘဝင်73ချက်အနငယ်အားဖြင့်ပဒါရ38ခုတို့သည်ဒုတိယတရားယုံမချုပ်မီချုပ်နှင်း၍အာယုံ၅ပါးအောက်တူသောကြောင့်မန္တာယုကပဒါရမိ3တိဒဝင်ဤထီမဇာ၏ပင်စားဘာရာဝိဇံဤဘင်တံခဏငယ်17ချက်တို့၌ရှိသောပဒါရယုတ်17မျိုးတို့သည်ဒုတိယတရားယုံချုပ်ပြီးဒီမှနောက်မှအာယုံ၅ပါးချက်ရှိသောအသက်ရှိသောကြောင့်အမန္တာယုကပဒါရမိဒါကြောင့်မလို့ပဒါရ၃မျိုးဘာလို့ရွေးချယ်ရလဲဆိုရင်တဲ့ပြင်စဝိညာဉ်ကိုကျေစုပြုတဲ့ပဒါရကိုဗာလဲသိစီခြင်းလို့ဗာလဲဆိုတော့ရွေးပါတယ်တဲ့နားလား
Emma Samyana dia konasenenga ausoma ji iwiti twin ne balai saku winyi miya Padara yoga abebani abebadara yoga mi timu kaisa tanai bandani lu sisida ba sisida kama balai Pinzara rawazama sai nago pian yide da second che myaw do bwen sei benga sai pinzara rawazan songdi sedakana second che Kanange 40နဲ့9ချက်တည်းနဲ့ရှိတော့ပဒါရ49ကိုမှီ၍ထို49ချက်တွင်အဲ့မှာ39ရေ1ရေဗာလဲ17ရေလို့ရှိတာပါဗျာဒါနားလားအဲ့တော့အမှဖတ်ကြည့်မယ်ဆိုလို့ရှိရင်တော့အခုလိုရွေးချယ်ရတာဘာလို့ရွေးချယ်ရလဲဆိုတော့တတ္တဝါတို့ဤပရိသန်နေစိတ်ဥပမစ၍သုတိမပြန်ရည်တတ်တည်ရှိသော18ချက်မြောက်ဖြစ်သောစိတ်ဥပဒံဖြစ်သည်များသောစိတ်တို့၏ဥပတိုင်းခြီတိုင်းပင်တိုင်းတဖွာဖွာဖြစ်နေသောပတာရယုတ်အများတို့နှင့်ပြင်စဝိညာဉ်စိတ်ဖြစ်သည့်အခါမရှိသောချုပ်နှင့်သောပတာရယုတ်နှင့်ပြင်စဝိညာဉ်စိတ်ဖြစ်ပြီးလေးထည့်ရမယ်ပြင်စဝိညာဉ်စိတ်ဖြစ်ပြီးနောက်မှဖြစ်ပေါ်လာသောပတာရယုတ်တို့ကပြင်စဝိညာဉ်သည်မီလီသလောမမီလီသလောရွေးချယ်စီစစ်ဖို့မရှိသဖြင့်မရွေးချယ်ပါဘူးတဲ့ဘာလို့ဒီ49ချက်ကိုပဲရွေးလဲဆိုတော့နောက်စိတ်ကိုကျေစုပြုဖို့ရအတွက်စိတ်တက္ကနာဘယ်နှချက်လို့လဲ18ချက်နောက်ရုပ်သက်တန်တစ်ခုအနေနဲ့ဖြစ်ပေါ်ပြီးတော့မှနောက်စိတ်ကိုကျေစုပြုမှုကိစ္စဆောင်ရွက်နိုင်ပါတယ်ဆိုတဲ့အတွက်အဲ့ဒီ18ချက်ကိုပဲယူတာပါအဲ့ဒီရှင်းနောက်တွေကိုတော့ယူစီရမလို့တဲ့ဘာလို့သူ့ကိုကျေစုမပြုနိုင်နောက်သူ့ကိုကျေစုမပြုနိုင်တဲ့အတွက်ယူစီရမှာဘာလို့ဒီ49ချက်ပဲယူလဲလို့ငါဒီလိုမေးတာဆက်ဖတ်ကြည့်မှဆိုရင်ပြင်စဝိညာဉ်ဖြစ်သည့်တိုင်အောင်မှီသော49ချက်သောပဇာရယုတ်တို့တွင်သာအဘယ်ပဇာရယုတ်ကိုဇဂုဝိညာဉ်စသောပြင်စဝိညာဏဓာတ်တို့သည်မှီကုန်သည်နည်းဟုလင်းပါပွယ်ရှိသောကြောင့်၎င်းပြင်စဝိညာဏဓာတ်၏မိယာပုရိဇာတနေတိယပစ္စည်းတတ်သောပဇာရယုတ်ကိုကွဲပြားသည့်စိတ်သောငါအာယုကသုံးပါးကိုစီစစ်ရွေးချယ်ပြရ၏မှရုပ်တရားတို့သည်ရှိကဖြစ်နေပြီးရုပ်ဤထီအခိုက်ထင်ရှားရှိနေတုံးသာပစ္စည်းဥပ္ပံတရားတို့ဟာပုရိဇာတပစ္စည်းအနေဖြင့်ကျေစုပြုနိုင်ပြီးရုပ်တတန်ထီဖြစ်ဖြစ်မရှိတော့သောအခါပုရိဇာတပစ္စည်းအနေဖြင့်ကျေစုမပြုနိုင်တော့ဒါမှထီအခိုက်မှာရှိနေတဲ့49ချက်ဆိုတော့နော်ယူရအထက်ပါ49ချက်၌ရှိသောပတာရတို့သည်ပြင်စဝိညာဉ်စိတ်များဖြစ်သောအခါထီဖြစ်ထင်ရှား၍ပြင်စဝိညာဉ်စိတ်တို့ကမိမမီယုံမားစရာရှိသောကြောင့်မန္တယုကစသည်ဖြင့်စစ်စစ်ရည်တွေ့ရသည်အထက်ပါ49ချက်မှရှင်းနောက်ဖြစ်သောပတာရတို့ကပြင်စဝိညာဉ်စိတ်ဖြစ်သောအခါထီအဖြစ်ထင်ရှားမရှိမိမမီယုံမားစရာရှိသောကြောင့်မရည်တွက်ပါဒီ49ချက်အပြင်เนาะဘေးတွေကိုတော့မယူတော့ဘူးတဲ့အဲ့ဒီတော့ဗျာတဲ့အဓိကကတော့ဘယ်အဓိကမိရမှာလဲဆိုမျက်စိမာယုကပတာရကိုအဓိကမိရတာဒါကြောင့်ပဋ္ဌာန်းကြတော့အဲ့ဒီအသုံးတွေသုံးလာเนาะပဋ္ဌာန်းကြတော့အဲ့ဒီအသုံးတွေသုံးလာတယ်ဒါကြောင့်မလို့ဒီပတာရရွေးချယ်မှုလေးကိုတည်တည်ချာချာတော့မှတ်ထားပါဗျာတဲ့နော်ကဲဟုတ်ပါပြီတဲ့ကဲရပါပြီတဲ့အဲ့တော့ဒီနေ့ပတာရ3မျိုးရွေးချယ်ပုံနဲ့နော်ဒီမှာဟောနေဖြစ်တယ်ကိုယ်အိမ်ကြတေချာလေးပြန်ကြည့်ပါအောင်ဗျတေချာလေးပြန်ကြည့်ပြီးတော့စိတ်ထဲမှာကြံစီကြည့်ပါအောင်နော်ဒါရေးမယ်လားရေးမယ်ထားပေးပါမယ်တဲ့နားဟုတ်ပြီကဲဗုဒ္ဓသာသနာတော့တင်လိုက်ပါအောင်မယ်နောက်ပြီးစိတ်ရေးပေါ့ဗုဒ္ဓသာသနာစိရံတက္ကတုဗုဒ္ဓသာသနာစိရံတက္ကတုဗုဒ္ဓသာသနာစိရံတက္ကတု